ဒီနေ့သာသနာတော်နှစ်2500ခုနှစ်သုံးခုဝါဇိုလပြည့်ကျော်တရနေညမန္တလေးတိုင်းဒေသကြီးညောင်ဦးမြို့နယ်ညောင်ဦးမြို့တန်တဲဟိုတယ်ဓမ္မဒါနာလှူရှင်များဖြစ်ကြတဲ့တကားကြီးဦးကိုကြီးဒကမာကြီးဒေါက်ခင်ထေဝင်းသမီးမတ်တန်တာကိုကြီးကိုအောင်အောင်မခိုင်စာကိုကြီးမြေမတ်ချစ်ခွန်ချုံနဲ့ဝန်ထမ်းများမိသားစုတို့က ယေရှုဘုရားရဲ့တရားဒေသနာတော်များကိုနာယူခြင်းမျိုးပြီးတော့ကုသိုလ်ကောင်းမှုတို့ပါစေခြင်းအလို့ငါမြင့်မြတ်တဲ့ရည်ရွယ်ချက်တို့ဖြင့်ပြုလုပ်ခြင်းချင်းပအပ်တဲ့ဓမ္မဒါနတရားဝဲသဘင်မှာဘေးတပေါင်းတို့ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညပါတရားဟောမှလည်းဆိုလို့ရှိရင်ဓမ္မဝရပါဠိတော်ပုဖ္ဖဝဲမှာလာရှိတဲ့ ပါဝေယကလို့အမည်ရတဲ့တက္ကသိုလ်နဲ့ပတ်သက်ပြီးတော့အဲ့ဒီတက္ကသိုလ်ကိုကြီးညိုကိုးကွယ်တဲ့ဓမ္မကြီးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဂါထာတစ်ပုဒ်ရှိပါတယ်။အဲ့ဒီဂါထာကလေးကိုအခြေခံပြီးတော့ဗမာလိုခေါင်းစဉ်လေးတက်ပြီးတော့ပေးသက်ပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဦးဇင်းတို့ပြောသွားဖို့စီစဉ်ထားပါတယ်။တရားခေါင်းစည်းကသူ့အကြောင်းကိုအကြောင်းနဲ့ ပြောကြည့်စမ်းပါဦးဗျာသူ့အကြောင်းကိုအကြောင်းမိမိတို့ရဲ့အတွေ့အထိမှာသူတစ်ပါးရဲ့အကြောင်းတွေကိုတွေးပြီးတော့အချိန်ဤအချိန်ကုန်ခဲ့တဲ့ကာလတွေများလာပါပြီသူတစ်ပါးရဲ့အကြောင်းတွေကိုတွေးပြီးတော့အကုသိုလ်ဖြစ်ပေါင်းလဲများလာပါပြီသူတစ်ပါးရဲ့အကြောင်းတွေကိုတွေးပြီးတော့မိမိတို့ရဲ့အဖို့တန်တဲ့အချိန်ဤ အဖို့တန်တဲ့လောက်ရမယ်အလုပ်တွေလစ်ဟင်းခဲ့ပေါင်းလဲများလာပါပြီတကယ်တွေးရမယ်ကိုယ့်အတွက်အရေးကြီးတဲ့ကိုယ့်အကြောင်းကိုတွေးဖို့ကြတော့အချင်းယူရကောင်းမှမသိတွေးရကောင်းမှမသိကိုယ့်အကြောင်းကိုနားလဲရကောင်းမှမသိပဲနဲ့နေခဲ့ရတဲ့အချိန်တွေလည်းများခဲ့လာပြီအဲ့ဒီတော့မြတ်စွာဘုရားရဲ့အလိုအားလျော်စွာ လောကမှာလူရလို့ဖြစ်လာရင်ကိုတယောက်တည်းရှင်သန်လို့ရတာမဟုတ်ဘူးလေကိုပတ်ဝန်းကျင်မှာတပါးသောသူတွေဆိုတာပုံသဏ္ဍာန်အမျိုးမျိုးနဲ့ရှိမနေဘူးလားရှိနေတယ်သားတွေသမီးတွေမြေးတွေမြစ်တွေရှိမယ်မိတ်ဆွေအပေါင်းအသင်းတွေဆွေမျိုးတွေရှိမယ်ပတ်ဝန်းကျင်လူသားတွေရှိမယ်ကိုကလွဲရင်တခြားသောသူတွေဟာသူတစ်ပါးပဲမဟုတ်လားအေးအဲ့ဒီလိုမိမိနဲ့သူတစ်ပါးနှစ်ဦးသားရှိကြတဲ့အခါကာလမှာ သူတစ်ပါးအကြောင်းနဲ့ပတ်သက်ပြီးတော့ဘယ်လိုစဉ်းစားသင့်တယ်လဲကိုယ်အကြောင်းနဲ့ပတ်သက်ပြီးတော့ဘယ်လိုစဉ်းစားသင့်တယ်လဲဆိုတာလေးနဲ့ပတ်သက်ပြီးတော့ဘဝမှာအင်မတန်လဲအရေးပါတယ်လက်တွေ့လဲအင်မတန်ကြတယ်လို့ဦးဇင်းတို့ယူဆတဲ့အတွက်ကြောင့်မိမိတို့ကိုမိမိတို့ချမ်းသာခြင်းရတယ်ဆိုရင်ဘုရားရှင်ကိုတော်မြတ်ရဲ့တပါးသောသူတွေနဲ့ပတ်သက်ပြီးတော့ဘယ်လိုနှလုံးသွင်းရမယ် မိမိနဲ့ပတ်သက်ပြီးတော့ဘယ်လိုနှလုံးသွင်းရမယ်ဆိုတဲ့ဆုံးမတော်မူချက်ကလေးကိုပြောခြင်းတဲ့အတိပ္ပယ်လေးကတော့နည်းနည်းလေးပဲဒါပေမဲ့အင်မတန်အရေးကြီးတယ်လို့ထင်တယ်သူအကြောင်းကိုအကြောင်းမြတ်စွာဘုရားဟောထားတဲ့တရားဒေသနာတော်တွေဟာကာယကံမှုနဲ့ပတ်သက်ပြီးတော့ဟောတာတွေရှိတယ်ဒီလိုမလုပ်ကြနဲ့ဒီလိုလုပ်ရင်ဆင်းရဲလိမ့်မယ် ဒီလိုတော့လောက်ကြဒီလိုလုံးမယ်ဆိုရင်ချမ်းသာလိမ့်မယ်လို့ကာယကံနဲ့ပတ်သက်ပြီးတော့ဆုံးမညွှန်ကြားထားတာတွေမရှိဘူးလားနောက်ဝစီကံနဲ့ပတ်သက်ပြီးတော့ဒီလိုမပြောကြနဲ့ဒီလိုပြောရင်တော့ပြစ္ဆုတ်ပန်သံတရားနှစ်ဖြာဆင်းရဲလိမ့်မယ်ဒီလိုပြောတဲ့နဲ့ဒီလိုပြောမှချမ်းသာလိမ့်မယ်ဆိုပြီးတော့ဝစီကံနဲ့ပတ်သက်ပြီးတော့ဆုံးမထားတာကိုမရှိဘူးလားဗျရှိတယ်ဒီကနေ့ညကာယကံနဲ့ပတ
ဒီလိုဖြစ်တဲ့မနောကံနဲ့ပတ်သက်ပြီးတော့ပြောခြင်းတယ်။ဘာကြောင့်လဲဆိုတော့ကာယကံနဲ့ဝစီကံကပူပြီးတော့အရေးပါတယ်အရာလေးကျင့်တယ်။
Eri wajikan le menolongkan pu biro aje pan biro pu biro aja cere. Nenek le senjaci. Hari benda jigo turba ada matan le turba usaha makhun le turba ini am biar mana lo tay biro semua dia melubu jale jahure. Kaya ganem pada biro day show tuirari masih. Wajikan jaro nenek le pu kaya lari lonjumu le mian lari. Mendapu makubu inaui mafau biamu sura luri miabi melu. Hey melayu hey, kong zagaku mabjawu hey, jantan zagaku mabjawu, ane mesir zagaku mabjawu lu, pionai ne lu jalo ne mabawu la, ne doane. Kaya kan abje kembu de, wajiga abje kembu wa bubiro makaya mula, kaya ne dia, mahu dalir dia pionmi ne dia bubu dalir ini, hula. Kau boleh beli dah cecah sejauh lu, mungkin aku juga belum beli ni lah lu. Kau sekarang ni lihat dekat dekat beli mita deh ni, hula. Jangan dah sekarang ni kalau sila imam ada dekat dekat tuat tuat dua mita deh ni. Ni masih dah sekarang ni kalau amiran lu lu tuan ni deh. Tiada beli je naga kaya kan ni wajib kan aku beli dah lonjumu mian deh, ting ting boleh bukak deh. Wajikan le menolongkan jaro pupiro ketuaabi lo benda tu tu bawa bawa ni, hula. Si tega dua jenari dua. Di lo si senye muri bahang pita le suye. Si senye le sura, senye on dua lo senye la. Benda itu si senye le sura. Senye on dua lo senye la, senye lebe. Cianda on dua yang cianda bari. Eri dua ini nampak biru, menolongkan nampak biru, macam apa piaga? Si cinta jenjar eh soyan, di lo kayu jamu ne, di lo dua ya me, di lo senja ya me, lo nyonya gede. Tapi jom menolongkan nampak biru, di kene ni uza biru, uza lo biawa me, hula. Tiaga mahoya dibu ni dah go dorosi ni bino, tenai kuero, tanya ya me, hula di kemari me. Tu jom. Ku jauh, menolongnya pada biru, uzah biru, biru me biru jaje. Di dia rogu mahu jadi, ke mana jadi ke ma? Dia ro alungu hoja ro mukere biasan kurom ya ya imedan ijan jileno muda mahagaruna go. Di dia dia longjungu di ro mumieno muda daben yudanya dihulo penyago. ทุกข์กรุณาบุญปัญญากุณบาลโสโนเพียงปีโสโนมุเรพยาเชียงกรมยาโกยุติมยานุสิโคปุโสจ้าองโสอาลุงเลวกลิริจิตาจามยากรุณาดีเดล่าเฮเรยาปัญญาเบโซดาวิเฮดาโมหะเดมันตาเนรามเมราโลกาเกรุวันดีตุเกดังเกดีวิโมดัง กรุณาดีเดล่าเฮเรยามหากรุณาโรเพียงอิมยาโดสินเดลุงเลสิโรมุวาบิทาโดปัญญาเบโซดาวิเฮดาโมหะเดมังอรหัตเมติอุโดยาวเลมเพียงวิจาริอุโดไม่มองกูเพควาโรมุบิทาโด ตานเนรามเมราโลกาเกรุ ลูนับยามาตัดดวานันดารุอีเจ้าที่ดันดุลีกรูปอยู่ยาดสุริโรเสียตะเคียนเล็บเชิดดอมุวาบิทาโดกดีวิโมดันดีวามนุตันดีเรียนเนปีดาดลิสันลายเสียงอาดันโนกดีโรมาลีทุดเพียงแค่ลดดอมุบิทาโด ตุกตันตัดวารุวาจูมยาเจ้าหูมันโอสกากงูดามยสุรมุวาวิทาโดปูรันติสาลียะเตียมยโกเลบอดินาบรมยาเกตุปยาตาเทนินติเมียนเบดพยาเชงกุรมยจิโกเมียนเดียหอบุกุเดียนาบุกุโคสุปิญญาบรมมามู โยนันเดียพิจารวาโรพยาดวีโรดูดีโอเนวนามากายวจีมโนจีเวตุนีดวารับนามาพิ
ตัวกวางอยู่จูเลสโอมูกาสิกูอุญญาจาวาโกอิมิสวาเพียตัวเจ้ากูเจ้าเนี่ยสาบินบีโรนั่งลงตัวใหญ่ๆออกมา Nābhārītāṁ vīlomāni nābhārītāṁ gadā-gadāṁ Adhanovā avakīya gadāni āgadāni sā Parītāṁ durabhādu ī Vīlomāni mīmī abhomaliya aṁ sozo kākā pyojā lāre zakā yudhugu Nā avakīya majī manasī vēmā yvīmā pyakākā aṁ mīsīnyin yvīmā nīyā Parītāṁ durabhādu ī Gadā-gadāṁ bhyu'a-mabhyu'a ayayahu kaumhu-ma-kaumhu-rogo Nā-āvākīyā alodakū gayu-bhyu'yue jīśu-sienyayu-maniyā Adhano-vā-mī-mī-idā-layyāṁ Gadā-nī-sā-bhyu'a-dā-mūrogo-lagāṁ Āgadā-nī-sā-mabhyu'a-dā-mūrogo-lagāṁ Āvākīyā alodakū gayu-bhyu'yue jīśu-sienyayu-maniyā-gūyā-i Tika-tha-li-gu-mya-swa-phyā Siddha-vong-chong-no-ma-drin-tong-no-mu-jien-kha-ka-la-dung-ga-ho-ja-ro-mu-ge-de Tika-tha-li-gu-udhen-no-sisi-pa-pa-li-la-ji-ro Dibhe-tong-jet-du-yā Dibhe-vene-che-le-vya Tong-jet-du-yā-re Bhyam-bhi-ro-na-yu-jin-yo-ji-me Parītāṁ-durabhādu-i Vīlomāni mīmī abhomaliyo aṁ sozo kākā pyojā lāre zakā yudhugu Nā avakīyā majī manasī vēmā yvīmā pyakākā aṁ mīsīnyin yvīmā nīyā Tāpātā dhūrīgā kūgu mōnglu Mālūlu pyore zakā yudhīgu Kaunē mā tē bīro apāmā tātā dūī bīro Kūgu bhyolaita jīgu ajjāji khānsā bīro ērā jīgu mabhyennāi machānāi mēne Ammāyārāi tūtū bīro jīnīrē bīsīt kūlu Kūgu dhūmyāgā mōnglu bhyolaita zakārīgu apāmā tātā sinsā bīro dhodā kīlītārī ne bēmā mnīvā nērī Nā āvākīyā Majī manna sīvē māyī mābhyākākā āumī sīnjīnjī manīyā Tumyākā kūgu mōnglu bhyōrē zakārīgu Mamīhnāi mēne dīng dīng thā bīrā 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 tūtū khānsā bīrā manīvā nīrī Tāpō bāute no? Arā nambaddi Nāv nambaddi miyaswābhyākā bhātten jārūn sūrā Parītāṁ durabhādu ī Gadā-gadāṁ bhyu'a-mabhyu'a ayayahu kaumhu-ma-kaumhu-rogo Nā-āvākīyā alodakū gayu-bhyu'yue jīśu-sienyayu-maniyā Tūmyā-bhārī-lūdhe-bhārī-malūpū-sūrāgo Kūyā-lūdhakū-jīlu-dabotā-bhīrā-sienzā-yēne-tāmbū-shīrē-achīni Makkūmbāsī-nē Tāgāra-māru-bhuvā-mā Kaunē-mā-dvī-nīrē-dvī-rīhā ตุ้มยาเจ้าตุ้ยนี่เด้อตุ้ยนี่เด้อเชิงกงเกล้ามยาลาบีเปียฮู้ล่ะถ้าเจ้ามีสวาพยาก็ตัมบูชีเด้อลูกดีกูลูกนายกูเห็นชีเด้อดีเชิงดีข้ออาดีกูยีมาบ้าอาญาไม่ยอดเด้อตุลวะเจ้าหนีกูตุ้ยเนี่ยยุ่งดีตัวมาสู้ลูกตามยึดอันนั้นบ้านเนี่ยฮู้ล่ะนั่นบ้านเด็กฮะตุ้มยากากูกูมองลูกเบี้ยวเลยสักการีกูตุ้ยบีโร โดนอะไรพี่บีโร่ไม่จีมันนั่นเนี่ยขันซ้ำมันนิวานเนี่ยบีเกว่าบีฮู้ล่ะเราตุลวะบารีลูกเดบารีมันลูกผู้โซรากูลูกดูคู่ลูกจะวัดท่าบีโร่เส้นซ้ำมันนิวานเนี่ยฮู้ล่ะเราหนึ่งบาทโตอัดโนวานมีมีอีดาเลียงกระดานนิซาบิวอัดโตมูดูโกละกองอากระดานนิซาไม่บิวอัดโตมูดูโกละกอง อาวัยกิยาอโลดะคูกายุบยุยจิชุเสนเนียงูยาอีกูบารีลุทาเนกูบารีมลุยาดีบุตเนียเพียงตัมบูชีเดลุบวานเนไทเดนเนมิมเยเดอโลดีกูงาบลาวลุบปีบีเล่
nga be a dain da thi lou pi bi le nga blao ma lou ya de bu le lo da go be sin sa ba de hou ya la nga bwa ma pyatana ri a khet khe ri a mya ji phie shin se ya chan le de lo na le tha bu lo de bya he da ga ji du ma yi mya bwa ma ma phie shin ya de de pyatana ri a khet khe ri a mya ji shi de de bya o ya o me na ya o me te ya o me ပစ္စည်းရှိမရှိမရွေးဘူးဂုံမရှိမရှိမရွေးဘူးလူတိုင်းလူတိုင်းဒန်းတူရင်ဆိုင်ရမယ်အခက်အခဲပြဿနာကြီးတွေဥရဟာတိတ်ကြီးကျယ်တဲ့ပြဿနာဗျနားရဲဆိုတာလဲကြော်ဖြတ်ဖို့အင်မတန်ခဲရင်တဲ့အစဉ်ပြေတဲ့စိတ်တွေအင်မတန်ဖြစ်ဖို့ခက်ခဲတဲ့ပြဿနာကြီးဗျသေးတယ်ဆိုတာကတော့တကယ့်ကိုဘဝမှာအကြီးကျယ်ဆုံးပြဿနာပါပဲ နောက်ဘဝတန်တရားကြီးနဲ့လည်းဆက်ဆက်နေတာဆိုတော့သေခြင်းတရားဟာသိကြီးကြတယ်ပြဿနာပေါ့အဲ့ဒီလိုဖြေရှင်းရခက်တဲ့မဖြေရှင်းလို့လည်းမဖြစ်တဲ့ပြဿနာတွေအခက်အခဲတွေတွေ့လာရင်ဘယ်အတိုင်းတာအထိပြေလဲအောင်ဖြေရှင်းနိုင်တဲ့အစွမ်းအစတွေရှိပြီလဲအဲ့ဓာတိတဲ့ငါဘလို့ငါဘလောက်လုတ်ပြီးပြီလဲလို့မစဉ်းစားသင့်ဘူးလားစဉ်းစားသင့်နေ ဒါကြောင့်ကိုယ်မှာဘယ်လိုအစွမ်းနေရှိပြီလဲဘယ်လိုအစွမ်းနေကတော့မရှိသေးဘူးလဲလို့ကိုယ်အကြောင်းကိုယ်သာလည်းအရေးတကြီးသဘောထားပြီးတော့စဉ်းစားရမယ်ဟုတ်ရလားဒိဗေပနမျိုးပြောလိုက်တယ်သုံးမျိုးပြောလိုက်တယ်ဘဝမှာအင်မတန်အခြေခံကြပြီးတော့အင်မတန်ရေးကြီးတဲ့ဆုံးမတော်မူချက်လို့ဦးဇင်းတို့ကတော့အဲ့ဒါလိုယုံကြည်ပါတယ်တခါကြီးဒီကမကြီးများလည်းယုံကြည်ကြလိမ့်မယ်နဲ့တူပါတယ် ဒီကနေ့ညအဲ့ဒီအချက်ကလေးသုံးချက်ကိုတနာရီခွဲအတွင်းမှာဦးဇင်းတို့စွမ်းနိုင်တဲ့လောက်ချဲ့ထွင်ပြီးတော့ပြောသွားပါမယ်နော်အခုတော့ဦးဇင်းတို့ကဘာဆက်ပြောမှလဲဆိုတော့ဒီဂါထာလေးဟောကြားရခြင်းရဲ့အကြောင်းဝတ္ထုပြောပြမယ်ဒီဂါထာကိုမြတ်စွာဘုရားဘာကြောင့်ဟောတယ်လဲဆိုတဲ့အကြောင်းနိဒံပေါ့တာဝတိမြို့မှာမအီတစ်ခုသားတစ်ခုလင်းယောက်ျားကဆုံးမသွားလို့ မေအီတခုတားတခုနေထိုင်တဲ့တက္ကမကြီးတယောက်ရှိတယ်တူဦးဒီတော်သားလေးသူ့မှာအဲ့ဒီတူဦးဒီတော်သားလေးအပြင်သူအင်မတန်ကြီးညိုတဲ့မျက်နိုးတဲ့ပါဝေယကလို့အမည်ရှိတဲ့ဒိဋ္ဌိတက္ကရုံတယောက်လည်းရှိတယ်သူကမြတ်စွာဘုရားနဲ့ပြင်ဆိုတော့အဲ့ဒီတက္ကရုံကိုသူကအင်မတန်ကြီးညိုတာတားလို့လည်းချစ်တယ်လူတရားကြီးတဲ့လို့ဆိုရင်အဲ့ဒီတက္ကရုံကိုအမြဲတမ်းတိုင်မြင်တယ် ဒီလိုနဲ့နေလာရင်းနဲ့သုံးလောကထိုတာသဗ္ဗညုမြတ်စွာဘုရားပွင့်တော်မူလာတော့တာဝတိမြို့တဲကလူတွေအချင်းချင်းပြောကြရင်းနဲ့ဘုရားရဲ့ဂုဏ်တွေဘုရားရဲ့ကျေးဇူးတွေကသူ့ရဲ့နားတွေကိုရောက်လာတယ်။ပါကီဝေမင်းသားမြတ်စွာဘုရားဟာကိလေသာခတ်သိမ်းချုပ်ငိမ့်တော်မူတဲ့မကောင်းတဲ့စိတ်အငြိအကြေးပူလောင်စေတဲ့စိတ်ဓာတ်တွေဘာမှမရှိတော့ဘူးတဲ့။ ကောရမဗုဒ္ဓဆိုတဲ့မြတ်စွာဘုရားဟာတိဇေယတရားအလုံးစုံကိုအကုန်လုံးသိတော်မူတဲ့ချမ်းသာကြောင့်တရားဆင်းရဲကြောင့်တရားအကုန်လုံးသိတော်မူတဲ့တဖရာရဲ့ဂုဏ်တော်ကျေးဇူးတော်အနန္တရှိတဲ့အနက်ကဒါအချင်းချုပ်လိုက်မယ်ဆိုရင်ဒီနှစ်မျိုးပဲဒါလေးလည်းပဲအပြေးလွှားလေးမှတ်လိုက်ပါဦးမြတ်စွာဘုရားရဲ့ဂုဏ်ကိုအချင်းချုပ်မယ်ဆိုလို့ရှိရင်ကိလေသာနဲ့တိဇေယကုန်တာ ပိဋကဤဘာနဲ့ဘာကုန်နေကိလေသာရဲ့တိဇေယရဲ့ကုန်တာအညစ်အကြေးတွေစိတ်အညစ်အကြေးတွေဘာမှမရှိတော့မသိသေးတာဆိုလို့ဘာမှမရှိတော့ဘူးအဲ့ဒါလို့ဘုရားရဲ့ဂုဏ်တော်ကြီးတော်တွေကိုကြားရတော့ဓကမကြီးကမြတ်စွာဘုရားကိုသွားပြီးတော့ဖူးကျင်တယ်အဲ့ဒီတော့သူ့ရဲ့သားလို့ချစ်ရတဲ့ကြည်ညိုရတဲ့ပါဝေယကကိုသွားပြီးတော့တိုင်မြင်တယ်အမေအဲ့ဒီဂေါရမဗုဒ္ဓဆိုတဲ့မြတ်စွာဘုရားကိုဖူးကျင်
ကိုရမဘုရားနဲ့သာတွေ့မယ်ဆိုရင်သူ့ကိုကြည်ညိုသွားတာနဲ့ငါ့ကိုလုံးဝထက်တွတ်တော့မှမဟုတ်တော့ဘူးတဲ့သူစိတ်ထဲမှာစဉ်းစားတာခမရဘာလို့သွားပြီးတော့ဖူးမြော်မှာလေအဲ့ဒီကိုရမဘုရားဆိုတဲ့ပုဂ္ဂိုလ်ဟာအာဝတ္တနိယမာယာအောက်လမ်းပညာတက်တယ်သူတည်ရောက်လာတဲ့ပုဂ္ဂိုလ်တွေကိုမကြည်ညိုရမနေနိုင်အောင်ဆွဲဆောင်တတ်တဲ့အတတ်ပညာ ဖះလက်ထက်ကဒိဋ္ဌိတွေကမြတ်စွာဘုရားကိုမနာလို့တော့အဲ့ဒါလိုအပုတ်ချကြတာအမှန်ကတော့မြတ်စွာဘုရားဆိုတာကသိပြီးတော့သဗ္ဗေတဲ့ရုပ်အစင်း
กิเลสตาเกณฑ์นี่ลูกเอ็มดันยิ่งเจริญเนี่ยมีหน้าเอ็ดลูกชูเส้นเบิกกายอยู่ธรรมะเบิกกายอยู่เจ้าเรียไม่ใช่องค์ปิจูนาสุโรมีอะไรไม่จีนอยู่อะไรมันนี่ไหนมูเอ็ดเราไม่น่ารู้ลูกเอ็ดลูกไม่สวาพยาโกอาวุธนี่ยามายาตัดเดลูกเจ้าจะได้เอ็ดลูกเจ้าบีโร่ตาเลยโดดกมาจีก้าน่าสุดด้วยอยู่ เราเจอเนี่ยจะเราดูดีอันบีเนจิมยามยาสวาพยาโกฟูมยาเจนเราตัวบีโร่ได้เมเนตามยานาเวตัดดีอาจิงได้เมเนตามยานาเวสรุปถ้าอาจิงจะเราไม่ได้เมโนบุเอรามยาสวาพยาสิโกตุยตาอาจิงโกสุดเด็ดนั่นตาเมเนพี่เมเนมาเอริมยาสวาพยาโกนับบัตรงามยาสวาเนเองโกสงสารจ้าวาลตัวบีโร่เป็นจีโกใครเนี่ย อีมามันเนี่ยจีทูบีโร่เมื่อสวาพยาตั้งอารมณ์ดีพงบีบุสวางกวนดีซีเซนบีโร่เด็กว่าจีกันนี่ละเอร่าพยาตัวเป็นเนี่ยตากะพยาดีดำมาตัวเป็นเนี่ยบาวิจักรีกูเว้นละเว้นเนี่ยข้าจะเราไม่เป็นตัวมาดูเมื่อสวาพยากูอเมริกาตัวเป็นใครรูพยาหาตัวมาเป็นเนี่ยกว่าอเมริกาน้ำมาทองไม่มันดีเยี่ยบุพยา เอริลูโซยังไม่เอเมจกาโกเลยน้ำมาทองยามไม่ชอบงั้นรู้อาจารย์สิเลยอ่อมยังอ่อมเมื่อพยานสิโกตัวบีโร่เป็นโน่เป็นเกี่ยวกับท้าวเมลูเมื่อสวาพยาจวนลายามเนียกับเบเนียเบลังเบจูเองลูเมเนียดีตาโกมาพิโอเคเนี่ยเสียงพยานไม่ได้พยานส่งฟงบีจวนว่าพยานลูท้าวเป็นบีโร่พยานลากิ เอ้าส่วนยังเมนูเองเป็นอะไรมาไม่ดีหรอเอริมยาสวาพยาสูเรปุกอดว่าเชิดอะไรส่วนในกูในกูงรู้เนี่ยเอาซาจาระโบเอ้าดูอาจารย์บีโร่เอริกลีกามยาสวาพยาโกตัวเป็นเนี่ยเสียงพยาบาลเนี่ยพยาบาลวิโรดเองก็ส่งผมไปจ้าวมาท้าเวียบโยเกล่ะน้องนี่มันเนี่ยเล่นเนี่ยข้าจะรอน้องบาดังงามยาสวาเชียงยามบีโร่ยาสวาพยาก็เอโนกูใช้ใช้ยามยาเยาวลาเลยจ้าวลาเลย ยาสวาพยายามมาลากันมาแต่กระทงก็ยังยาวลาโรพยานเนี่ยอยู่ซะมาดูเรื่อยๆเองกันเนี่ยมาดูกูแต่กาบเอาไปปีโรจุดเดียสีได้จุดถ่านะเด็กมาอีกอ่ะเช่นเดียวกันมีสวาพยายามลาโรตุอ้าโอนี่เลยนี่อาโกมาเบี้ยวกันไปเนี่ยเป็นเจ้ายาวลาโรเอร่าโกอุจิโนซาเรก้าเสียงพยาธาเลยพยาสุราเลย เนบีกูบลูตัวยาเรสูเรลลังกูเลตีเร่เฮ้ยล่ะเจ้ามาบีกูบลูตัวยาเรสูเรลลังเลตีเร่ซึ่งวันนั้นเรสูยังเงียบบีกูบลูตัวยาเรสูเรลลังเลตีเร่นอกจากบวชตั้งในยากาทุ่มยาวยากระดิวิมุดาลูสูยาเรนิบังกูบลูตัวยาเรสูเรลลังเลตีเร่ตาวิธีมีอะไรก็สิเร่เองเดเองกูตัวยาเรลลังเล่าโตเบ่ไม่ตีเบ่นิมาเล่เร่ดิลูเลชินจัตหาเร่ ที่เราได้การมาดูอุจจาระด้วยตัวเจเนสโซย์บ้านในที่ดีกูยาวเดลล์นี่กูมีสวาพยาพิโอมาทำบุล่ะพิโอทารีกูใจเดลล์กูกูเศร้าใจผู้บาปเฮ้ยเหรอล่ะกูมีสวาพยาก็เองกูยาวลาโรดเด็กๆงาอ่อนนี่เลยเอรามีสวาพยามุชิเดตังอารอดีกูส่งผมไปบุส่งกะส่งผมไปบีบีสุดอมีสวาพยาก็นุโมรนาเดียมีหัวใจ แต่ก็มาจีสุรามาเบี้ยวเนี่ยเนาะเบี้ยวไรด่าบีดีเนี่ยชี้จ้าตัวนี้น่าจะไรด่าเอ็มดันดูเนี่ยเนี่ยเอ็มดันตีมวยเลยเอ็มดันตัดเบรย์เอ็มดันได้เวชีเลยเดียสกันดีกูเบี้ยวจ้ารอมูเร่เมียสวาพยาเมียสวาพยาก็ลีเนี่ยเดียดีเวดกูกูเบี้ยวไรด่าเบี้ยวไรด่าเอาก็ตาดูเจียงยิงโคลุเบี้ยวบีดอบีดีเนี่ยนิดนั่นนี่ล่ะแต่ก็มาจีก็เมียสวาพยาก็เลยชี้กันเดียหอบบ่เนี่ย เอริลูเด็กมาจีก็ปีดีเรนเนี่ยเด่นนี่เป็นโลเองกันเนี่ยมาเด็กเขาบอกไปปีรอซาตาวนี่เด็กบ่าวยักษ์ก็ล้มว่าไม่จีนเนี่ยเบสีตัววีเด็กง่ายลลลาว่าตัวนี้ขันเช่าตัววีที่เด็กมาจีก็ง่ายกูไปรู้มาจีนอยู่รอมาไม่หูดอบุมันน่ารู้เรื่องเดียร์วันดูเรื่องเดียร์นี่เสียปีรอมาเอาไหนมาอีไหนแม่เนี่ยเด็กเขาบอกกูเบี้ยวเงินเนี่ยพ่อ ไปยึดได้ตั้งอารมณ์ในวันยันนี้เรามีสวาพยาเยี่ยชีกูยาวลาบีโร่เลนยูทูบีโร่พยาโกเสด็จเอริเด็กกระดงอ่ะพยาโกเสด็จอาเมียโร่เด็กมาจีโกเลยเสด็จเลยยูดาอันนั้นได้บีโร่เอร่าเด็กขาเร็ทว่าบีโร่ละ
Bawiyakaga. Eri ma dagamajiga sodoga pshinide piti di jebjong hebjau pjautuavi mishiro. Shalaita, payita jari tangarori yesi, payasyan kurom ya yesi. Nama dilu yungyene bugugu guguwe tayari. Dilu yungyene bugune mishwe abounden shire lu tumiari diko mi. Miena dhane na lipi lai chano. Ngāda tā lūngjūīgē mūīgērē jīzū gōngu mā mṛtāo ngāgu lūjārē bābā sāsā pjotuārē sūbhīrō. Pāwī yagāyē ajāngu tūīyēn tūīyēnē sōdhōgā dhammā jāng pshinīrē pītīrē sītītālā mṛshīrōgu. Mṛyāsvāpīyā sīgā bārī hōlu hōni māngu mṛtīrōgu. Eta lauti pshetuārā. Eri mā mṛyāsvāpīyā gā hōnīrē dhītana asengu yabhīrō. Yakunaga uzen pita bau tu rokong doku ajamian li shimpya gire kata li erima ho rabia. No? Turaba bhaari lukde bhaari malukhu suraku masinzane. Turaba ga kuku mohulu bjore zakaari ku aungmi manine. Ku bhaari lukne re lukmane bu sura ku ajang kuku da le ajiriji sinza zama lu da li bjo bya la. Na parita wilomani na parita gada gada. Adano wa aweki ya gadani a gadani sa. Paritan duravadu yi. Wilomani mimi ebo meleo on sozo gaga pyo jala re zaka yudugu. Na aweki ya majimena siwe mayu mebya gaga omi senye yui maniya. Paritan duravadu yi. Gada gada mbyua mbyua ayayahu kaumu makaumu rugu. Na aweki ya aludaku kayu piu yue jishu senye yue maniya. Adano wa mimi ita leyeng. Gada nisa piu ato mudo ko lagaung. Gada nisa ma piu ato mudo ko lagaung. Aweki ya aludaku kayu piu yue jishu senye nyaku ya tati. Di adibe li tong jago, di gini niya uzendo shimpya ma, no? Number di, turubhaga kuku mong lu pyore zakaari. Pawen jenga ni ku chongu pyore de takata ni ne padda biro, pilu shinsa jam le. Hula? Number ni, ku pawen jenga shi ni de ludhari ne padda biro, turuye kaya gamu, waji gamu, turuye kaum kaum ludi ne padda biro, pilu dhabo tha jam le. No? Number two. Ku chong ne padda biro bhalu dhabo tha jam le. Yim ji bula. Ji ji re. Ku kao ne ma. Tu miya a chong ne shi jen shi. Tu miya a chong ma shi jen ku a chong shi. Pe a ga a shi miya le. Tu miya a chong ne ga a shi miya le. Ku ga lwe nye tu miya ve le. Ho la. E da jang di tong je go. Da uzen do sa biro bjo jam me. Paritan duravadu yi wilomani mimi ebo meleo on. Sozo gaga pyo jala re zaka yudugu na awekiya maji mena siwe mayu mebya gaga omi senye yu meniya. Pawama luye lupshi layin pa wengjian sura si. Pa wengjian sura si la lusin ku bo ma lure lure si talu ma lure lure le si mawe. Lurein tabo cha on bezuma masang yuen nai mawe. Nyaswa bhiya lau abhyakene bhuku gudang machaite bhuku di siti rabe mola. Machaite machaite aaliyoswa duru machaite athengu nukwa nyabhira pyomabhe bhiya ara dalu maya. Kulebe dumyagu machaite machaite aaliyoswa pyorabe mola. Ata du athengu du lululala potudagu kuga bhaakkhansa gaya shile. Sanaji no de gaitu maimya. Tu machaite machaite bhu pyore kisa gu. Kutwa balok jipa lu eragu kuka khansani ra le. Ma khansani temu bhiya. Tu bhyora tu zaka. Tu tena tu athen. Tu athen ha kuku bhamma tkera ngā pyaung le dhuan si ra maho. Sulu ra ka tu ye zaka da ni ha kuku bho ma bha achute yang hu ma tkhe sen zika ra ma shi. Ho la. Eri zaka da ni jau no ku bhamma pshima dhuan bu. Chimua lu lebe ku tkhe kao ma dhuan bu. Bengu ga ma gong yin ma gong be.
แก่เยลูแล้วไปกูตะเคยยุ่งมาได้หลูเดียวผิดไม่ตัวผู้กูเป็นกูว่าซูยินซูมาไปกูเป็นกูว่าก้าวยินก้าวมาไปหุล่ะถ้าจังสกาตันนี่เนี่ยปัดตะปี้တော့ไข่มาได้สิทธิ์แต่สิบุโลอัดเถอะปะวินจินก็เปล่าได้ตုံลุ่นนี่มั้ยဆိုလို့ရှိရင်တိရွက်6တိရွက်လို့ကိုယ့်ရဲ့ဘဝဟာလွင့်မျောသွားနိုင်တယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားက ဒီလိုရထာဧကကနောဝါဒေနာနာသမေရတိအေဝေါနေနာပတန်သာဒုနာသမေစံဒီပန္တိတာအမျောမြင်ကြီးတဲ့လူညံရှိတဲ့လူဆိုတာပဝင်းကျင်ကထွက်လာတဲ့ချီးမွမ်းခြင်းကဲ့ရဲ့ခြင်းစကားသံတွေကိုမတုံလှုပ်တဲ့မူတဲ့ဥပမာဘာနဲ့တူလဲဆိုရင်တခဲနဲ့ကြောက်သားနဲ့ပြီးတဲ့ကြောက်တောင်ကြီးဟာအရက်လေးမျက်နာကတိုက်ခတ်လာတဲ့လေတို့ကြောင့်မတုံလှုပ်တယ်လို့မျိုးပဲတဲ့ ညာရှိတဲ့လူဆိုတာအဲ့တော့ပဝင်းကျင်ကလေသူများရဲ့နှုတ်ဖျားကနေပြီးတော့အတန်တီးဟူသောလေတွေကတော့ကိုယ်စီကိုတိုက်ခတ်လာမှာပဲလေကိုကအဲ့ဒါတုံလှုပ်နေမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဘဝဟာဘာမှခိုင်မာမှုမရှိတော့ဘူးအဲ့တော့သူများပြောတိုင်းခံစားမနေနဲ့ခံစားနေရင်ကိုယ်မှာဒေါသဖြစ်တဲ့အချိန်ကုန်တဲ့ဘာအကျိုးမှမရှိဘူးမခံစားဖို့ရာကလေကိုကနှလုံးသွင်းမှန်ဖို့လိုသေးတယ်ဘယ်လိုနှလုံးသ
ကျင့်တော်တဲ့လူတွေကိုအဖြစ်သူကောင်းတယ်ပြောလို့လည်းတကယ်ကောင်းတာမဟုတ်ဘူးသူဆိုးတယ်ပြောလို့လည်းကိုယ်တကယ်ဆိုးသွားတာမဟုတ်ဘူးကိုကတော့ငကိုးငကိုးအတိုင်းပဲသူထင်တာသူ့အထင်ပဲလေသူပြောတာသူ့အပြောပဲလေဟုတ်လားတချို့ဒါကိုသဘောမပေါက်တော့ကဲ့ရဲ့တန်ကိုမခံနိုင်လို့ရှက်လွန်းလို့ဘဝကိုအဆုံးစီရင်သွားတဲ့လူတွေတောင်ရှိတယ်ဟုတ်လား ချီးမွမ်းတဲ့နေ့ကိုမခံနိုင်လို့အောက်ခြေတွေလော့ပြီးတော့တဲဟုတ်တဲ့ငါပဲဆိုပြီးတော့မတူမတန်တယ်လို့ပတ်ဝန်းကျင်ကိုဆက်ဆံသည့်အထိမိုက်မဲတဲ့လူတွေရှိတယ်ချီးမွမ်းခြင်းကဲ့ရဲ့ခြင်းလေးပြင်းကြမှာမရှုမလားကြဆုံးသွားတာဟုတ်လားဒါကြောင့်ဘေးကဘာပြောပြောဒါလေးနဲ့ပတ်သက်ပြီးတော့အတူယူစရာအားကျစရာလေးဦးဇင်းတို့ပြောပြခြင်းမြတ်စွာဘုရားလက်ထက်ကရဟန်းတော်လေးတပါး တော့ရဆောက်တည်ပြီးတော့တောအုပ်ရဲ့တနေရာမှာသင်္ကန်းကြောင်းလေးဆောက်ပြီးတော့ရွာနဲ့မနီမဝေးတည်င်းသုံးပြီးတော့နေတာထူးခြားတာကဘာလဲဆိုတော့အဲ့ဒီရွာကအိမ်တအိမ်ကတကားတကမတွေနဲ့အဲ့ဒီရဟန်းတော်တွေကအင်ပတန်ရှင်းနေတယ်အင်ပတန်ခင်တယ်ခင်တော့တခါတခါဆိုအဲ့ဒီအိမ်ကိုသွားပြီးတော့လဲတယ်တရားစကားပြောတယ်အိမ်ကလူတွေကလည်းသူ့ကိုသားလို့ညီလို့အကိုလို့ချစ်တယ်ခင်တယ်ကြည်ညိုတယ်ပေါ့ဟုတ်လား
Eri dengan yang lina masih dia tibengu saunet tibeng saunaga suji ini. Dia hari ya bawa madugam jadi dah sih dia. Dia hari eri engu emedan jeni rame. Jeni lo aji biru biasi doain lo duka. Eri lo jahan lo dia bawa kongsi jenis si sih dia tu jang biasi masuk lo subiru eri engu madua ang subiru balu dale suro eri naga. Eri jahan lo ni ne jeni de enga dekamahan panzen biru. Naga panzen ano? Dekamahan panzen biru eri jahan lo ni si kujaulai. Jauh lara guru lega era guna lu berdi malah tu ingat dekama belu tiada. Eri malah dekama gajau deh, siapa ya? Langsung langwa langli gua luri sounai sounai. Jatuh zidi ma, uyan di abang sihir niari ma luri susu susu biru. Siapa ya ne debiru gua palu lu nyalu lu biu ni jari. Pida ibu juga biu lara. Naga biola, bezu bongsa panzen biro bioni dale. Dekama bongsa panzen bioni dale. Toyong dayong lusu yang eri jahan oli niyama neji. Palau tong lu dua mali. Dekama jikurain la bioni dale. Eri lu biolo. Eri jahan oli ga pian biola zaga ga imedan nishi. Dunyam palau jidale. Loga ya poma dublu shumien thadale. Sudago kaman lu jahane. Pabian biolo suro. Dekama jidale. Kuyen nare wu pawenjenga dhagadha ni sura amyu suung ni aung yaula nai nabi. Era wu dalu silu miyababu. Tumya basa pao di blulu lai pek maale. Dikamajiri. Eri dhagadha ni ne padda biro. Dalu silu miyababu.
ပါဝင်ကျင်ကသကားသံလေးကြောင့်မျက်နှာမတမ်းမရသည်မဟုတ်တဲ့ဘာမဖြစ်ထိုက်ပါဘူးပါဝင်ကျင်ကသကားသံလေးကြောင့်မျက်နှာမတမ်းမရမဖြစ်ထိုက်ဘူးတဲ့နော်ဘာဆက်ပြောတော့တေနာဤဒုသကားသံတို့ကြောင့်တေနာဒုသကားသံတို့ကြောင့်အာငါသည် အဲ့ဒီစကားသံတွေကြောင့်ငါဟာဘာမှယုံညံ့သွားတဲ့ပုဂ္ဂိုလ်တယောက်ဖြစ်မသွားဘူး။စကားသံတွေကြောင့်သူဘာမှယုံညံ့တဲ့လူတယောက်ဖြစ်မသွားဘူး။စောစောကဥသင်ပြောခဲ့တဲ့အသေးပဲပေါ့နော်။စကားသံတွေကြောင့်တော့ကိုဟာယုံညံ့တဲ့လူဖြစ်မသွားဘူး။ပင်ကိုကကောင်းရင်ကောင်းမှာပဲပေါ့။ဟုတ်လား။အဲ့ဒီလိုရဟန်းတော်တွေကပြောပြီးတော့တိုးထဲမှာမိကဝါဒဆိုပြီးတော့လူတွေကိုအင်မတန်ကြောက်တဲ့သမင်ဟာ အစာရှာစားရင်းနဲ့ချက်ခနဲ့ကြတိုင်းခေါင်းထောင်ကြည့်ချက်ခနဲ့ကြတိုင်းခေါင်းထောင်ကြည့်အတန်နဲ့ပတ်သက်ပြီးတော့အဲ့ဒါလောက်တုံလှုပ်နေရင်ဘယ်မှာတည်ငြိမ်နဲ့စိတ်ရှိတဲ့လူလို့ပြောလို့ရမှာလဲတဲ့အတန်နဲ့ပတ်သက်ပြီးတော့အဲ့ဒါလောက်တုံလှုပ်နေရင်တည်ငြိမ်တယ်လို့ပြောလို့မရဘူးမတည်ငြိမ်ဘူးဆိုလို့ရှိရင်လေးနဲ့တဲ့အတိညာမဖြစ်နိုင်ဘူး ပဝင်းကျင်ကသကားသံတွေကိုအမြဲတမ်းခံစားနေမယ်ဆိုရင်အတိညာဉ်သူရဖို့အတွက်အနှောင့်အယှက်ဖြစ်တယ်ဗျာဟုတ်လားဒကာကြီးတို့မိုင်များဒါကြောင့်ရင့်ကျက်တဲ့လူတယောက်ဖြစ်တယ်ဆိုတာကိုပြသဖို့အတွက်ပဝင်းကျင်ရဲ့ကဲ့ရဲ့ရှုံချတဲ့သကားသံတွေကိုကြံ့ကြံ့ခံနိုင်တဲ့အတွေးတွေရှိဖို့မလိုဘူးလားလိုတယ်ဒါကြောင့်ဒကာဓမ္မတို့ဦးဇင်းတို့တွေမှာလူကြားထဲမှာနေရတာချစ်သူရှိသလိုမုန်းသူလည်းရှိမယ
Jiro, Bama, Mepshit, Ajarigo, Bama, Mepshit, the Luba, the Bortayame, Bama, Ajima Bare, Ajago, Ajit, Bare, Lu, Timbido, Arago, a Chinko can be Dreamer, Suyen, Goya Bawaha, Union Moody, Nemon Dwanine, no, Hola, E. Dajam number D. Monglu, Bure, Zagarigo. เมียนูเนี่ยปิสิตะคู่โกทุบๆปี้တော့จี้ตะโลမျိုးတချို့ပြန်ပြန်ကြည်နေတာဗျဘယ်တော့မှငါ့ကိုဘယ်သူကဘယ်လိုပြောတာမမေ့နိုင်ဘူးလေဟုတ်လားတချို့ဆိုရင်အဲ့ဒီလူငါ့ကိုဒီလိုပြောတာငါတသက်လုံးမမေ့ဘူးမပြောဘူးလားအေးအဲ့ဒါကိုမြတ်စွာဘုရားကအချိန်ကုန်တဲ့လူပန်းနဲ့ဘာမှအကျိုးမရှိဘူးထုတ်ပြီးတော့မခံစားပါနဲ့တဲ့ဟုတ်ရလားအေးအဲ့ဒါပထမအဓိပ္ပာယ်ရဲ့ရှင်းလင်းချက် ဒုတိယအဓိပ္ပာယ်ဆက်ပြီးတော့သွားကြရအောင်ပရိသန်သူတော်တို့ဤကတာကတံပြုအမပြုအအရရဟုကောင်းမှုမကောင်းမှုတို့ကိုနာအဝဲခေရအလုတ်တခုဂယုပြုရွေကြီးစုဆင်ញင်၍မနေရပဝင်းကျင်မှာလူတွေအများကြီးရှိတယ်ဇေယအမျိုးမျိုးရှိတယ်ကိုကြိုက်တာကိုကိုကြိုက်တယ်လို့အသီးသီးလုတ်ပြီးတော့နေကြတာမရှိဘူးလားကိုကြိုက်တယ်လို့ပြောမယ်ကိုကြိုက်တယ်လို့လုပ်မယ် ကိုယ်စိတ်ထဲကောင်းတယ်လို့ထင်တာကိုအသီးသီးပုံစံအမျိုးမျိုးနဲ့လုပ်နေရမှာပဲလေလူတွေကအဲ့ဒါကိုဘယ်လိုလုပ်တာကတော့ကောင်းတယ်ဘယ်လိုလုပ်တာကမကောင်းဘူးလို့ကိုကဆရာကြီးတစ်တိုင်းနဲ့လိုက်ပြီးတော့ကွန်ထရိုးလုပ်လို့ရမလားအဲ့ဒါကိုကိုကမကြည့်မနဲ့နဲ့ဘယ်လူတော်တော်မဟုတ်လိုက်တာသူများလုပ်နေတာနဲ့ပတ်သက်ပြီးတော့ကိုကဘာဖြစ်နေလဲခံစားနေတာဟုတ်လားဒါကြောင့်သူများဘာတွေလုပ်တယ်မလုပ
ตุกันหาตุโกเวอโจเปมาเลยชินชินลีเนาะดกาจีดิมายเมียกูลุ๊ดดากูกันกูกันนี่กูโกอโจเปมั้ยบ้องเมเจ้าตุอโจเปมั้ยตุกันนี่กูกูก็อยีดิจีตั้วปิ๊ดโลกุชอนี่ดาเลยสินนาเต็มมุล่ะสินนาเต็มเลยเปียตุเมียอจองนี่กูต้วยเห็นเนาะเมียตั้วอะเพียงอกุตุผิดดาเวเมียเลยดาดกาจีดิมายเมียนาเลยไหนมาเลยอึดอึจုံนี่เลยเวแท้ชิดเลยเลยเมียล่ะบาจ่อมั้ย စဉ်းစားကြည့်နော်အကုသိုလ်တွေများသောအဖြစ်ဖြစ်တယ်စိတ်ထဲမှာလောဘတွေဒေါသတွေဖြစ်ရတယ်ဆိုတာသူများအကြောင်းစဉ်းစားလို့ဖြစ်တာဗျဟုတ်လားမုန်းတဲ့လူအကြောင်းစဉ်းစားကြည့်အဲ့ဒီလူပြည်လဲနေရင်ကိုသိပ်ပြီးတော့မကျေနပ်ချင်အဲ့ဒီလူမပြည်လဲဘူးဆိုလို့ရှိရင်မဟုတ်တဲ့အပြုံးနေနဲ့ကျေနပ်ပြီးတော့နေတာနော်ချစ်တဲ့လူအကြောင်းစဉ်းစားမယ်ဆိုတော့ရောသူမပြည်လဲဘူးဆိုတော့ကိုကဆိုးရင်လို့
Hola. Yado absent. Tumia jong sensa in Dora, imitam siare.
Mahodari lonely daddy was in the middle. Jiza Luyo Mari, Mahodari lonely. Messenabula Eddie Luyo Mara, Mayo Mara, Matija, Melo, Eddie, Tengama, Erdalu, Duinido, Kuga, or Juma, Dora, Mamavia Luyo Mari, Lucina, like to sit him a body pillar. Dodari pillar, eh? Hola. Kaunari lonely Ludi was in the middle near my doma. Lagava qua. ทอมเมียนลูกยาซ่อนနေတာပါအလကားစိတ်ကောင်းနှလုံးကောင်းနဲ့လုံနေတာမဟုတ်ပါဘူးလို့စိတ်ထဲကဒေါသတွေဖြစ်တာကိုမရှိဘူးလားရှိတယ်သူများအကြောင်းတွေကလည်းကိုယ့်ရဲ့နားတဲ့စိတ်ထဲကိုပုံသဏ္ဍာန်အမျိုးမျိုးနဲ့ဝင်နေတာဗျတရင်သားတွေကလည်းဝင်နေတီဗီတွေကလည်းဝင်နေရေဒီယိုတွေကလည်းဝင်နေသူများအကြောင်းတွေခေါင်းနဲ့အမြင်နဲ့ရောက်မနေဘူးလားရောက်နေတယ်အဲ့ဒါတွေကိုစဉ်းစားရင်စဉ်းစားရင်နေ ကိုယ်အတွက်အင်မတန်အဖို့တန်တဲ့အချိန်လေးဟာအများကြီးဆုံးရှုံးသွားတာမသေးကြဘူးလားအချိန်ဆုံးရှုံးတာမှာရိုးရိုးဆုံးရှုံးတာမဟုတ်အာကုသူတွေဖြစ်ရင်းနဲ့ဆုံးရှုံးသွားတာဟင်တခါကြီးကမိုင်းမြအဲ့ဒါဟုတ်လားသူများအကြောင်းစဉ်းစားရင်အချိန်ကုန်တာမှာရိုးရိုးကုန်တာလားအာကုသူဖြစ်ရင်းနဲ့ကုန်တာလားအေးအင်းကြတော့အေးအေးဆေးဆေးခေါင်းအေးအေးနဲ့စဉ်းစားငါရဲ့ကုန်ခဲ့တဲ့အချိန်လေးဟာသူများအကြောင်းစဉ
ตุ้มยาบาลีเล่าเดมันเล่าผู้โซดาเมอเล่ามาหกผู้เด็ดถ้าจะเอาเอร่ากูเขาเนี่ยเทปีเราเล่าจีดคู่ลูกแต่ว่าถ้าปีเราเส้นซ้ำมันนี่เนี่ยอับยัดตาถ้าเนาะกูเส้นดูโหราละพยาโหราละพยาโหราสิฉันน่าเจียนยาเลยจูสีเจียนยาเลยส่วนใหญ่เอริตามยิ่งเชลิดคู่กูได้เลยที่ดีจ้าจะอันนี้ส่งอันนี้เสียส่งพี่เอาไลน์นานเลยไม่ส่วนใหญ่แต่แกกูสิฉันน่าจะมาไป ไม่ยุ่งเหยิงเลยด้วยเล่าจีเนาะตุ้มยาอาจารย์ตั้งในตุ้มยาเก่าเนี่ยก็เพื่อท่านในเมื่อส่วนใหญ่สิเอ็มดังเช่นนั้นบุนิสตัวบีฮู้ล่ะเด็กไอ้จุ๋มไอ้เมียตุ้มยาจูดีกูส่งยศเช่นในประเทศใดสิเดี๋ยวสิ่งนั้นลงเอาหนีมาทายาบุลูสูรามบุฟุเนาะเมียตัวเพียตุ้มยาอาจารย์ดุยเหยิงเลยเอ็ดลูดุยรามบุบาบุมาเจนนัดดารีเบดุยจารามเมียบาร์เลยเนาะเด็กไอ้จุ๋มไอ้เมีย ถ้าจะดูมีอะไรเล่าเดี๋ยวมาเล่าผู้โซดาก็จะพามาจูบมิชิเรตัวเจ้ากูเลยเด็กเกิดดูรู้กิจสาวกูพามาเว้นส่วนไหนน่ะมาหูเด็กตัวเจ้าอากูดูรีมีอะไรตัวเจ้าเอร่ากูไม่เส้นซาบะเนี่ยเด็กถ้าดูดีอะตามยิ่งเชื่อสมัจเจ้าเฮียล่ะประเดี๋ยวดูแลว่าดูอีกระดากระดามอยู่อะไม่อยู่อะอย่าอย่าหูก้ามูมาก้ามูรู้กู น้าเอาไว้ขี้ยาเอาเลือดคู่กับยูบยูเย่จีชูเซนเย่ยูมันเนียต้องมีสโลจีอันนั้นเป็นอะไรเอ็มดังกาวเนี่ยเอาเลือดคู่กับยูบยูเย่จีชูเซนเย่ยูมันเนียเฮ้ยเด็กแต่ขาดเลยตุ้มยาอาจารย์เนี่ยกูเอาจีดคู่กับเลือดเนียตัวทายบีดอสเซนซานเนียละไม่ใช่หูละใช่เด็กสโลจีก็ดีลงหูเบี้ยละเนาะเฮ้ยละอืมแต่จะเอาเช่นนู้ดูดีอาสมาเจ้ากูเลยที่เราเนี่ยโตยาเอา ตัดดียาสมาเจ้ากบาลเลยอดโนวามิมีอีดาเลยยังกระดานิซาผิวอดอมุดโกลกาวอากระดานิซาผิวอดอมุดโกลกาวอาเวคียาเลวเด็กกูกับยูผิวเย่จีชูเซนยังกุญยาอีกูจ้องกูเซนซายามีปิดได้บาลเลย กูจ้องกูเส้นสายไหมงาบารีเลือดทะเลงาบารีมาลุยาดีบุเลยงาเบลุยีดุยชีอ่อนเลือดเลือดดีกูเป็นได้ด่าที่เลือดบีบีเลยกูจ้องกูไม่เส้นสายเลยมูละเส้นสายเนี่ยกูจ้องกูเบียดนะกูว่ากูพิเศษยามาเบียดจูกามาวันบีดอดจีกลิบพิเศษมาเป็นไหนมูเด็กเส้นเจ้าฮู้ละถ้าจ้องกูจ้องกูเป๋เป๋เน่เน่ส่งยี่เส้นยี่ กูจ้องกูเส้นสายไหมเอริจ้องกูอุจินุว่าอุจาเบบีโร่พิโอเจนกูจ้องกูเส้นสายเนี่ยมากูจ้องกูเส้นสายเรื่องเป็นสิ่งเดียวกูยังจ้องกูกูตีอ่อนลูดเรื่องเป็นสิ่งเดียวอุจินุดีกันเนี่ยนั่นเป็นเบี้ยวตัวไหมกูจ้องกูเส้นเลยเส้นสายไหมตีอ่อนเลยลูยไหมที่สกาลีเด็กก็เอ็มเบดันนี่สิ่งเดียวอุจินุยงจีวานเนี่ยติดที่ชายาน่าใส่ท้องยานเอาเด็กมาจีมีอ่ะกูยังจ้องกูกูเส้นสายไหมปีโร่กูจ้องกู
ตีอ่อนเลยลุยยามเลยเป็นเช่นไหมเช่นยังปัจจุบันสินสายาเมสุราลีกูเบี้ยวจี้ยาเมื่อสัปดาห์ที่แล้วเรียกูสินสายาเมเช่นเซจสุบีโรฮอทาราชีเลยเอริเดก็เช่นสิ่งวันซาเดียตีก่อนเนี่ยเด็กอายุที่กูมาอินยานเนี่ยเลยปัตเตเดลูเทนเลยเมื่อไงเอร์ดินดีวานยินนิโรดี กระทำบูดาตาเบียดูพิเศษเพื่อเสวยดีวัดดันดีกงลงยุทธวัจจากงดันดีอีดีอีดูปะเบสิดีนาตาดานาวันดันเชียร์ยันดีเบย์นันดีเนี่ยแบบเบียดพิเศษวิคิดาบาลีเชียร์ยันได้กงอีง่ายนี่ดีเยดีฮะเบย์บงเซนเอชิงกงเกดาเลลุยันฮัมชิดเอปุกุฮะเซนซายาเมเซนซาระมะมีรันเซนซายาเม เป็นน่ะมีเรื่องเส้นสายไม่ได้แต่การยึดมาอีกอย่างก็มีเส้นสายได้พูดละเส้นสายดีง่ายนี่เลยยึดดีบลูคงเงียดอะไรแต่นี่อาเจียงง่ายอัตตดีบลูจีเงียดอะไรยังเส้นสายจีซังคุณแต่ง่ายได้สิบีบารีเมเมย่าเนี่ยกูอัดไว้เท่าเท่ากันกันพิมพ์เมตติกิจารีบารีลูกท่าเลยบารีใครไงมามากูมาอดีตเนี่ยสิบีเลย หัวเราะยองเบบียองนานาเนี่ยเชิงกงเวรามียาเลยที่จะกล่าวกับพี่สุกูเปียวเปียวรวยแค่บาทเลยเปียบ้าจังเลยสุดตัวเล็กตัวโตเล็กตัวโตเบลีพี่ตัวโตเบลีจ้าร้านยาที่กายยิ่งมาอีมียาฮู้ล่ะอัตตาดีตาจีล่ะร้าสิจ้าอย่าเร่จีเนี่ยอย่าเร่อาชีจีเร่อดีเนี่ยเนี่ยจ้าอ๋อไปรู้มาไม่รู้ยาดีร้านยาเลยลูกพี่จ้าลูกเอ็มดันเนี่ยเร่กูกูอาเมียดอมไม่จีนนัดดอลูเร่เป็นยาเร่ ไปเรียนห้องนี้ทำมาพูนอ่ะแต่เบี้ยวนี่ละอุจิโนก้าหูละลูดอโรมยามยาฮะกูกูกูอาเมียเป็นเนี่ยไม่จีนเป็นเนี่ยนี่นี่ยาละถึงมาอีเมียเอร่าหูละดิฉันเส้นอาจีโนบาบิโลอาเมียเป็นเนี่ยไม่จีนเป็นเนี่ยนี่ยาเลยสุดอ่ะอาญาเสียสีอ่อนจีนเสียสีอ่อนลูกมาไม่ทำเวกูสิ่งก็อันมันดีเลยเปล่ากูมาอาญาเดียไม่ใช่กูส่วนอาญาเดียสิ่งก็พี่มาไม่หู กูมาจีนเสียจะเก็บไม่ใช่กูส่วนจีนเดียสิ่งก็จะเก็บใช่ไหมฮู้เฮียล่ะถ้าจะมีสวาพยาก็กูเด็ดไปลูจีเกล่าเลยกูยังนี่เลยยึดดีลารีไปลูกงเกล่าเลยสุดาบุลิลินเนี่ยเส้นสายมาอี๋มาบ้าอี๋มาอยากได้กิจการเนี่ยกงเกล่ามีอะไรเปล่าเอ๊ะถ้าก็มาอี๋เอร่าฮู้ล่ะมีอะไรอ่ะพี่น้องตัวมีอะไรจะเอาเนี่ยเส้นสายเนี่ยเชิงกงเกล่า นี่มีโอเสียมาก้ามูละถ้าจะมีสวาพยาก็กูจ้องกูเส้นสายมีไปลูเส้นสายมาเลยงาบารีลูกบีบีเลยงาบารีมาลูยาดีบุเลยเอรีลูกอะไรไปลูกอภูตันเนี่ยลูเลยไปลูกอภูมดันเนี่ยลูเลยถ้าเลวไปยี่จีดีเรนอ่ะเดนโนวามีมีอีดาเลยงกระดานนิสาพิวอัตโตมุดูโกละก้าว อากาศนี้สามพิวอัตโตมุดูโกละก้าวเอาไว้เกี่ยลูกเด็กคู่กายุบยุยจีสูเซนยังกูยังอีกูบารีลูกบีบีเลยบารีมาลูกยาดีบุเลสุดาโกเซนซายามีเซนซาไลลูกสี่ยังกูจ้องกูเซนซายังนั่นมีอุตุยไหมเปล่าที่ยากูอุจังก็สี่เซนลิชาบิโรบิโอนี่ละเนาะกูจ้องกูเซนซายามีตียามีลูกโซโซก็นั่นมีอุบิโอเกเรเนาะคู่เซนซายามีใบงูบิโอนี่ละตียามีใบงูมาบิโอดีบุเซนซาเรใบมาเลยเบเซนซายังเลยนั่นมีอุตุยไหม เส้นสายเรื่อยไปมาเลยเว้ยเส้นสายเรื่อยเนี่ยมีอยู่ด้วยไหมเนี่ยมีอยู่ด้วยไหมเอ็ดอะไรก็พาเลยสุดโกเย่มะก้องขวดโกเย่ก้องขวดตอนนี้อาเช่นโกเย่มะก้องนายโกเย่ก้องนายที่เนี่ยมีอยู่ด้วยไหมแต่การมาดูอุจิโนสุดาก้องนายมะก้องนายกูย้อมหัวทาร์ไปหมดละก้องนายจีเวลละมาฮู้ทำยังมะก้องนายจีเวลละมาฮู้ ก้าวหน้าเรื่อยๆสิเลยมาก้าวหน้าเรื่อยๆสิเลยมาก้าวหน้าเรื่อยๆเลยมาก้าวมือลุติยามาก้าวหน้ากูมาก้าวมือลุงามมาก้าวหน้าเรื่อยๆสิเลยลุเส้นสามีโรบ้าจูสิเลยสุดโอ้ดีมาก้าวหน้าเรื่องงามกูมาก้าวจูกูพิเศษมาลุเส้นสามีโรเอริมาก้าวหน้าเรื่องนี้ลุมยาองจูซาบุแต่ยี่จีเรนอะไรก็ยังไม่มี มาก้าวหน้ากูเส้นสายเรื่อยสุดละแล้วก็เส้นสายละโอ้เอริมาก้าวมือกันนี่ยูทูบผู้สุดเลยชีวิตเจเนสเส้นสายมาโอ้ละ
ကောင်းနာကိုစဉ်းစားတယ်ဆိုတာလည်းဘဝင်းမြင့်ဖို့စဉ်းစားတာမဟုတ်ဘူးအဲ့ဒီကောင်းနာကိုစဉ်းစားလိုက်တော့အိုးငါတန်တံပဲကောင်းနာတွေလည်းရှိပါလားဆိုတော့ပီတိတွေနဲ့အားဖြစ်လာတယ်အားဖြစ်ဖို့အတွက်စဉ်းစားရတာမကောင်းနာကိုကြတော့ရုံထွက်ဖို့စဉ်းစားရတာကောင်းနာကိုကြတော့ရှစ်ဆက်ဒါတဲ့ကောင်းခြင်းစိတ်တွေပေါက်လာအောင်အားဖြစ်ဖို့စဉ်းစားရတာတူသလားမတူဘူး ညစွာဘုရားကတော့ဥပမာနဲ့ပြောတယ်ဗျာအင်မတန်လှကျင်ပါကျင်တဲ့လူလင်ပြိုလုံးမပြိုကလေးရေမှုချိုးပြီးတော့ဘာလုပ်တော့ဆိုမှန်ကြည့်မယ်လေမှန်မကြည့်ဘူးလားကြည့်တယ်တော့ဒီလူတွေနေတိုင်းအသက်ကြီးတာကြည့်တယ်ဗျာမှန်ကတော့နေတိုင်းကြည့်ကြမယ်ထင်ပါလေဟင်ဒကမကြီးများမှန်ကြည့်တဲ့နေရာမှာရည်ရွယ်ချက်နှမျိုးရှိတယ်ဗျာအမလီဦးစင်းရေမှန်ကြည့်တာများကြီးကြီးကျယ်ကျယ်ရည်ရွယ်ချက်နှမျိုးရည်ရွ
มันจีเรียยืดเจ็ดนับเด็ดยันหน้าบ่มามันเต้นเดียร์ได้มันได้ยัดได้มีอารมณ์มาเกาจีรู้มาเกาหน้าได้ด้วยรู้สิ่งเอ็ดได้รู้เพศชาพิภูหูละอันนี้จีเรียนเป็นเนี่ยล่ะมีวุฒิมีทุนเนี่ยล่ะหูละเอ็ดได้รู้มาเกาหน้าได้สิ่งเนี่ยบาลูพิภูเลยเพศชาพิภูตัวเต็มพิภูนั่นเสียงตัวอ่อนลุกพูเอ็ดได้ปฐมาจีเรียเจ็ดเราดูดียาจีเรียเจ้ากับฟ้าเลย เด็กมาอยู่เนี่ยเบี้ยวเบาเนี่ยดูดียาอยู่เจ้าก็รอปูบีรอสลาดเลยสลาอ่อนเปลี่ยนบูเขาเดินมาละจีกองนี่ได้เลยกูปูจีกองตัวอ่อนลุ่มเลยเนี่ยลุงส่วนเนี่ยเนี่ยลุงเนี่ยใช้ยาสลาดเลยสลาอ่อนบ่เนาะแต่ช่วงส่วนเนี่ยเนี่ยนาบ่มาอย่างกูโซ่ลุ่มทั้งเลยด่ะจีกองมาลาสูบีรอลุ่มทั้งเลยจีกองมาลาสูบีรอลุ่มทั้งเลยเอ้ยแต่ช่วงเลยจีกองยังกองมาบ่ท้าวรอเลยเอ้ยดูดียาอยู่เจ้าก็บาลเลยส่วนเนี่ย เป็นกูเกาหลีได้เลยกูปูบีรอเกาหลีได้เกาอ๋อลูกผู้ได้ไม่บาบูละบาเรียบะปอบดันนะแต่ผมไม่ทานเนาะเนื้อส่วนเปียไอ้ที่แดงเปียวรับเปียมันจีดลูกเบ้เดียดีอุดอมมันกูทองบีรอจีซามะมาเกาหลีกูด้วยลูกสี่เอ็ดลูกเลี้ยงอยู่ลูกไม่อยู่ฮะเพศชายจีดลูกอยู่เนี่ยจีกูเพศชายเปียเกาหลีด้วยไรโอ้ที่เกาหลีสี่เด็กเกาหลีฮะฉันนาเรศูบีรอเกาหลีได้เกาอ๋อจูซายามะ มาเก่าหน้ากูตุยรอเพียชาเรศูระเป็นลูกศิษย์เดียวเนี่ยเพียชายามาเรศูระพยากรณ์อุบมาเรียมยมยูปิดเดลล์เนี่ยเปียยิ่งมูชูบีรอท่าเรือดูเดียวเย่เลเวงกูมุ่ยเดียวกันบูดูคุยเดียวกันอับายนซาบูดีตะคุกูเลเวงสวยบีเรศูโลสี่เอ็ดอะไรกูสั่งสุดเดสิจงชาเรศีเนี่ยตะคาร์เรกูเพียบีผู้จูดามาเป็นหมดละเอ็ดลูมยูเอ็ดลูมยูสิท่ายามีเรมาเก่าหน้ามีนตะเกลือตุยเกมิสุย ถ้ากูจะเอากูเส้นอะไรไปเนี่ยกูเปลี่ยนได้เนาะเนี่ยส่วนพี่ก็เราอายุมีเยอะกว่าเลยอุจิโนดุยดาวิตกะตัวดันสุราชีเลยเปล่าเอริมามาเก่าเนี่ยดุยเดียมาเก่าเนี่ยเจนเดียมาเก่าเนี่ยดุยเย็นเนี่ยเนี่ยส่วนพี่ก็เส้นลาบาร์เดียเลยเป็นลูกเส้นลาเลยสุดอ่ะที่มาเก่าหน้าจีฮะฮะดุยเลยจูมีชีวิตตัวเมียดุยเลยจูมีชีวิตฮู้ละเอเส้นยังสิเลยเป็นมันสิเลยนิยมบุ๋มพี่ฟูลูดุยบีรอตุเปรย์ไล่ตามไปเลยเอ็ดลูดุยไล่ลูกเ
ကောင်းနာကိုမကောင်းနာဟာသူများရဲ့စိုက်ခင်းတွေကိုမစားဖို့နွားကိုခယူးတဲ့စိုက်တခါတည်းဒုတိပါရင်းနဲ့ပြစ်ခတ်ပြီးတော့ထိန်ချောင်းတယ်လို့မျိုးပါပဲတဲ့မကောင်းတဲ့အတွေးတွေမကောင်းတဲ့စိတ်ဓာတ်တွေအဲ့ဒီရဲ့အန်တွေကနေကာွယ်လိုက်ရတာသဘောပေါက်တယ်နော်အေးဒါကြောင့်မကောင်းနာတွေ့ရင်လွတ်မြောက်ဖို့ဆိုတဲ့စိတ်ကူးနဲ့ကိုယ်အကြောင်းကိုစဉ်းစားရတယ်ကောင်းနာတွေ့ရင်တော့အားဖြစ်ဖို့
ကိုမကောင်းတာကိုကိုမြင်ပြီးတော့ကိုမကောင်းတာကိုသိပြီးတော့အဲ့ဒီမကောင်းမှုကနေရုံထွက်သွားကြတဲ့သူတော်ကောင်းတွေရဲ့အကြောင်းတခုသောဘဝတော့ကဦးဇင်းတို့ရဲ့ဖရာလောင်းကြီးပစ္စည်းဥစ္စာသိပြီးတော့အမတန်ကြွယ်ဝတယ်တတိယတရားဖြစ်တယ်ဒီနောက်နေပါလေးကြာပြီးတော့နောက်တော့ လူဘဝနဲ့ဆင်ကျေတဲ့အကျင့်ကိုကျင့်ဖို့မလွယ်ဘူးလို့နားလည်ပြီးတော့ပိုင်းဆိုင်မှုတွေပတ်သက်မှုတွေကိုအကုန်စွန့်ပြီးတော့တောထဲမှာရသေးဝတ်ပြီးတော့နေတာနှစ်ပေါင်းများစွာကတိုင်းပရိကံကိုစူးစမ်းအားထုတ်ပေမဲ့လို့ဦးဇင်းတို့ဖရာလောင်းကြီးဇံအဘိညာမရရှာ
ဒီပြန်ဇတ်တော်တွေလဲဆိုရင်မကြခင်မှာပဲဇံအပင်ညင်ရတယ်လို့တွေ့ရတယ်အဲ့ဒီဇတ်တော်မှာမရဘူးဘာကြောင့်မရတယ်လဲဆိုတော့ဦးဇင်းတို့ဘုရားလုံးကြီးကသူ့ရဲ့အမျိုးမြတ်တာကိုအကြောင်းပြုပြီးတော့မာနအိမ်တန်ကြီးတယ်ပြည်တဲ့ဘာကြောင့်ဇံမရတာတော့မာနကြီးလို့တယ်အဲ့ဒါတိုးထဲမှာတရားတော်အားထုတ်နေတာပဲတရားကမရဘူး အဲ့ဒါတနေ့တော့ဥပုံနဲ့တနေ့မှာသူ့ရဲ့ကြောင်းနေကိုကြောင်းဝင်နေကိုတိရိစ္ဆာန်၄កောင်ရောက်လာတယ်အဲ့ဒီတိရိစ္ဆာန်၄កောင်ကဥပုံစောက်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ရောက်လာတာအခိုက်အတန့်တိရိစ္ဆာန်ဖြစ်နေပြီမလို့အဲ့ဒါသူတော်ကောင်းအလောင်းအလျာတွေအဲ့ဒီတိရိစ္ဆာန်တွေကပထမပဇူရောက်လာလဲဆိုတော့အရှင်အနုရုဒ္ဓဖြစ်လာမဲ့ခိုကလေးရောက်လာတယ်အဲ့ဒီခိုကလေးကဘယ်နဲ့ကြ
ini asasha le. Eri lo asasha ni dong kau ngengga, sun da kau ngga. Eri kuku labi do tuda. Kumari ga kansu do dinye, sun ye le deja ma pa doa la. Eta kau ngpia bi do tuda ni ye sabi lai de. Eri ma uzen do shen uru da pia la me kuku ga dini ya ga ni ji bi do. Emedan si shen ye pu lau ne tu kan sa ya le. Ngakumari ti doa bi mishi do. Era ne tu asa sesha lu meja bu emedan shen ye le. Eri ma tu sena re de pa sena rong so do. Di lau pu lau ne shen ye ba jang pshit le lu sena re re. Uzen ga da re re gu sabo ja la bia. So di shen ye la bi so yin shen pi do nene lau sena ji sa ma. Ya kan sha la no da ba jong sin ye la le da le sin da ten a ri lo a ri khu le ga nyan shi de khu ga le so do a phi man twei de oh nga ye khu ma ye a paw ma ma pyet ta de tan yo sin a nong a phwe chang nga sait sin ye la ko sun ye chang sait sin ye la lo di lo a phi ma ma twei bu no khu ma le te lo sait sin ye la lo le di lo a phi ma ma twei bu no Tipian kuma ni leh dini lah, biar ada dero tu sesiye lah, sesiye bu. Tadu ku dero tu sesiye lah le, ngaku dero sesiye lah. Eri ngaku sudah kuga sabiro, setue mutan yosen bo biar, hula. Eri lo eri mutan yosen tenadaya jang tu sesiye lah lo, jang mangu tuiro. Tu jang tu senara no dek mani mian. Di tenadaya yosen bu ngah. Betam eh, naikum eh, sura sini. Ada ujian upaya lawan yang canggu, jauhlah ada tu ya ubu sahnya jiwa je. Tanah bayar sendiri, sungkwa bu naikum pun naik ubu sura jiwa je ne canggu, jauhlah. Ubu dari ubu sahnya dekama. Di lu jiwa je ni di silo ngasih kebude sura lego teritabu meluhula, lude. Ada aku ya jauhlah je jau. Nampak jauh lah raga, mui dekau jauh lah le. Eri mui ga sendari bodoh rapsi lah me mui. Tuga balu jauh lah dong solo. Tore madu ni ya tu ni ramave. Eri juani naga luriga. Tukulung susu piu ni de nuala utfaji uban iban si yang zoni cebiro. Pujoja lah le dia. Uzi ku mau ni di biro. Eri nuaji ga le biolong lo kong bau biro dekale juri bari tu ikwari bari jedo. Sotorunga ini dia mui amigo dan nemira. Eri masih dua biru dosa aku mesti naik mana eri nuaji aku bau lagi dah. Eri nuaji ha eri nara bojeng bi tesisah. Nuaji dero luri galah beh ha nuaji dero susi magam pide luga pide ngure luga ngu di lupa. Eri aku tni jaga ni mui ga ji biru oh jisa. Nuaji le tiya luri le si magam pide. Nga lebe nga loye adwa si me chambadaan pshaya le. Dilo ajo ne muri, si sinye muri bhajaan pshada le. Tuga le ajaan sha le. Tuga jaan tu dwe ne ra no. Eri ma apshay dwe le. Nga ye dhoda. Nga ye mthi nai mthi nai ne dhoda. Eri dhoda jao nga durva na uda sinye dhoja da. Di dhoda go nga nikum me sobiro tuga jaan go yao la la. Ubo sao nye ye jiye jali ni kao ne no. Di ni ama bjo ra ga ro. Ko chong ko sen sa. Ko ma kong mu ga ni. Ko lo on yo na sura ni go bjo ni la. Ho la. Nao yao la ga ra ga. Mi ko yi.
先马哈毛格兰皮拉梅米贵，本来讲要拉来说的，都个等你三下脱的，先得几的讲对的，哎，他都改几的，不罗马改罗米亚，我先一个得你的叫做马道比罗尼的，那毛改罗米亚，七道改罗米亚，白改罗米亚，哎，他呢帮家的我改来到改罗亚的。哎，那呢？哎，你为啥没报告呢？比如白天我问多少了？哎，没回个。哎，那夜三点多一个到三下三三六线隔离站的我三比如，哎，你的麻烦哎，比如你那边。哎，那你几个直接到部队看见了，都问给的报几个小比如的皮皮呢？背多了，背多了，毛没比如都哎你嘛，焦焦烂烂的，一点都脱的，白罗马脱没样。哎，那呢？哎，你的嘛，都冷叫比了，这些那些都那样的，你们在出钱的。哎，那刚刚到某一个平平平平的就往前了，哎，你包机个边不往比了，不远多的。哎，那包机接昂都没上内幕，老那个一点都脱的，都脱到一个那把的手边比了，某的把的脚比了，对等爷爷的季节的这些个都看上下的。等你要嘛，二里生意我都记比了，记着生意来的。第四页生意，五页生意，八将撇得来的都将都身上了。二里的八对来说的，没什么钱，六间的老八，八个多对来，老八个多对的。第老八将我生意的，第老八个我那个没说比了，都我将我要了。老太子老太庙要来那个我问机，先把疙瘩把皮拉没我问机，本来讲都该要来来说的，都多的马三里啊里的老庙里那个，都该不留心那来说的，路里你的原来一天过多比了三下呀人，刚刚某某把里面对门那个地步收比了，路里你的原来过多比了三下啊。哎，你嘛，路里个土地、田里、打里呢，都给来家的。我问你，手比着三百手的来的，哎，那我问你别呀的，别人呢，包来的、给的龙啊，都也讲过，慢比着高黑的、贵的，对色人呢，色皮的，刚刚的绿多的，哎，那多的要的都摊比着身上的，亏比我比，对比先比比个呀啦，对的来脱了，底薪也把奖对的来了，都身上里的。现在都啥这个都弄他的呀，啊地老爸的背在一旁的都，啊地老爸说他个，现在时代的老爸的不比着龙给的老爸不比啊，好啦，稍微你爷妈妈比着那路个高时间呐，没有偏钱偏白包，好啦，哎，那个路没有过那么正面的慢比着，这些不让我过渐渐慢慢有家的路的。地老板，他们有表达呢。哎，你地老板叫我生意了，我问你个地了，哎，你地老板个那个没收皮了，叫我要来了。李生李刚要来了呢。哎，你那嘛为出租车家，为什么不要老你个三百年下来？把叫下的来说的，都也骂那个那个难路。哎，那都得要听呢，你给我打了毛虎片，讲一套半，先别是个不打，这把个拉比了姑娘的。难得木来个马的人，都弄不得，别是个不打，你得这个这把。能比了几来看见了，培养老我面呢？既然面昂宽了，半昂娘就骗你了。娘比娘姐姐把那个呢，马那个是个看你路上被你没样下步。俺多比了，姑娘们说比了，别是个不的，下面个高门开一个呢，咱也是比了，赚了了。那我今天皮阿老尼个，等俺娘里的嘛，奶奶了，叫也别嘛，看他的照片衣服嘛，哎，你先别是个不的，下面个的人多呢。小弟等俺娘家了，皮阿老些弟个，叫那个你脱了。既然俺那样，我俺们别别呢，白手白呢，文比了，太你来的。民国干嘛骂那个科技技术的？表面呢，都个乌天么太阳么拉出来，对皮讲皮没包呢？哎，那都因为当水土的，皮阿浪子。哎，那平时个不的，新面机器我断皮了，来皮低皮了，嘿，都要变绿了，嘿，绿油嘛的那么年年都按路标了嘛呗。哎，你嘛平时个不的，新面个，都老高。
တင်ဘောင်းပဲကြောင့်တလောက်မာနာတွေကြီးနေတာလေတကယ်ဆိုရင်သင်ဟာလာမဲ့ဗဒ္ဒကဘာမှာလေးစုမြောက်ပွင့်မဲ့ဂေါရမဗုဒ္ဓဖခင်အလောင်းမဲ့တင့်ရဲ့အဖေကဘယ်သူဖြစ်လိမ့်မဲ့တင့်ရဲ့အမေကဘယ်သူဖြစ်လိမ့်မဲလက်ဝဲရံကဘယ်သူလက်ရရံကဘယ်သူဖြစ်လိမ့်မဲလို့အနာဂတ်တွေကိုလာပြောနေတာအဲ့ဒါကိုဖခင်အလောင်းကြီးကမကြတဲ့ချက်ကြတဲ့ချက်မာနာတွေကနားကိုပိတ်ဆို့ထားတာနေမှာပေါ့
ဒီတိုင်းကြီးတိုင်းကြီးတိုင်းထောင်ထားသလိုတောင်းတောင်းကြီးရှင်းနေတာမာနာကြီးတဲ့လူဆိုတာအင်မတန်ခက်တယ်အင်မတန်တောင့်တင်းနေနေတာထိုင်တာကြီးကိုကစားတောင်းတောင်းတင်းကြီးအဲ့လိုဖြစ်တတ်တယ်ဟုတ်လားမြင်ရရင်မနှိမ့်မြို့စရာပုံတရာမာနာကဖြစ်စေတယ်ဟုတ်လားတကယ်ကြီးမိုင်များကျန်ကနေတဲ့ကတော့မာနာကြီးတဲ့လူကိုမြင်လို့ရှိရင်ပတ်ဝန်းကျင်ဟာ အစိပ်ပြင်းထန်တဲ့မွေးတဲ့ကောင်ကိုမြင်လို့မျိုးတုံ့ပြန်တတ်တယ်လို့အဲ့ဒါလို့ဥပမာပေးတယ်။မာနာကြောက်စရာကောင်းတယ်နော်။အတိညာဝင်ပေါက်တွေကိုလည်းပိတ်တတ်တယ်နော်။အင်းအဲ့ဒီလိုပြည့်စုံတာဗုဒ္ဓအရှင်မြတ်ကဘယ်နဲ့ကြောင့်မာနာကြီးနေတာတုံးသင်ဘုရားလောင်းပဲလို့ပြောတာကိုဘုရားလောင်းကြီးကမကြတဲ့ချက်ကြတဲ့ချက်ဒီတိုင်းကြီးဖြစ်နေတာ။အဲ့ဒီတော့မှပြည့်စုံတာအရှင်မြတ်ကပြည့
ကျန်ကြီးကြားကိုကြအောင်တကိုးနဲ့ဖန်ဆင်းလိုက်တယ်အဲ့ဒါမော့ကြည့်တော့မျက်နာဘုကမြုံမုံနေကြအဲ့ဒီတော့မှဘုရားတော်ကြီးကကြည့်စမ်းငါမာနာတွေဒါကြည့်နေတာငါဘာလဲသူဘာလဲအဲ့ဒီမှာစဉ်းစားတာဟုတ်လားငါမာနာဒါကြည့်နေတာငါမှာဘာဆွမ်းမှလည်းမရှိအဲ့ဒီလိုသူစဉ်းစားတယ်နော်အဲ့ဒါနဲ့ဒီနေ့ဒီရဲ့အထိ ငါဇံဘိညင်မရတာဒီမာနာကြောင့်ပဲဒီမာနာကိုငါနှိတ်ကွမယ်ဆိုပြီးတော့เจ้าသင်္ကန်းလေးကိုဝင်သွားတာသူအမှားသူတိသွားတာနော်ပြေစီကဘုရားရှင်မြတ်ကတော့ကောင်းကင်ပြန်ကြွသွားပြီငါဘာမှလည်းမမေးလိုက်ရဘူးအဲ့ဒါနဲ့သင်္ကန်းကြောင်းလေးရောက်တော့တရားနှလုံးကျင့်သုံးလိုက်တာအဲ့ဒီနေ့မှပဲဇံဘိညင်ရတယ်ပြေးတဲ့ရေ ကိုအเจ้าကိုစဉ်းစားပြီးတော့ကိုမကောင်းတာကနေကိုဘာဖြစ်သွားတာလဲယုံထွက်သွားကြတာမကောင်းဘူးလားအဲ့ဒီမှာဘုရားလောင်းကเจ้าသင်္ကန်းပြင်မဲ့ထွက်တော့ခုနကတည်းကသရဝါလေးကောင်ကိုတွေ့တယ်အကျိုးအကြောင်းမေးတယ်ပေးတဲ့တို့ကိုဦးဇင်းတို့ပြောပြပါပြီနော်ဒါကြောင့်သူတော်ကောင်းတွေဆိုတာကိုအเจ้าကိုစဉ်းစားပြီးတော့ကိုမကောင်းတာကိုမှန်ကြည့်ပြီးတော့အလှပြင်းနဲ့လူလင်မျိုးလုံမျိုးလို့ မတင့်တယ်တာတွေမတတ်ရတာတွေကိုအမြန်ပဲဖယ်ရှားဖြစ်တဲ့အလေးရှိတယ်လို့ဒါလေးကိုသဘောပေါက်ပြီးတော့ကိုမကောင်းတာကိုကိုဖယ်ရှားဖို့ကြိုးစားရမယ်ဟုတ်ရလားနောက်တစ်ချက်ကိုကောင်းတာကိုကိုစဉ်းစားပြီးတော့အားဖြစ်ဖို့လဲလိုသေးတယ်ဟုတ်ရလားကိုကောင်းတာကိုကိုစဉ်းစားပြီးတော့ဘာဖြစ်ရမယ်အားဖြစ်ရမယ်ဗျကိုဒါနာတွေပြုထားတာမရှိဘူးလား ပြန်တွေးပြီဆိုရင်ဘာဖြစ်လဲဝန်တာလေစာကနုဒတိဘာဝနာကိုဖြစ်တာဒါနနဲ့ဘာဝနာနဲ့ဘေဟာကမြတ်လေဒါနနဲ့ဘာဝနာနဲ့ဘေဟာကမြတ်လေဘာဝနာကမြတ်တယ်လူတုံးကဒါနလုပ်တယ်ပြန်စင်းစားတော့ဘာဝနာကိုဖြစ်တယ်စာကနုဒတိဘာဝနာကိုဖြစ်တယ်အရင်နဲ့အမျက်ကအတိုးကပိုကြီးနေတဲ့အတိပဲဟုတ်လား ကိုယ့်ရဲ့သီလကိုကိုပြန်စင်းစားရင်ဘာဖြစ်လဲသီလနုဒတိဖြစ်တယ်ဘာဝနာကိုဖြစ်တယ်ကိုကောင်းတာကိုကိုတိရတာဟာအင်မတန်ကြီးကျယ်တဲ့အမျက်ကိုရတယ်လို့ပြောကျင်တာဟုတ်လားဒါကြောင့်ကိုဒါနာကိုကိုစင်းစားရမယ်ကိုယ့်ရဲ့စွန့်လွတ်နိုင်စွမ်းအားပေါ့နော်ကိုသီလကိုကိုပြန်စင်းစားရမယ်ကိုယ့်ရဲ့ဆောင်စည်းနိုင်စွမ်းအားပေါ့နော်ဟုတ်လားမြတ်စွာဘုရားကတော့ညွှန်ကြားပါတယ်ဗျာနတ်တွေရှိတယ
ဒီကောင်းမှုတွေရှိတယ်လို့နတ်တွေကိုတတ်တည်အရာထားပြီးတော့ကိုယ်ကောင်းတာကိုကိုယ်စဉ်းစားရင်လည်းဘာဝနာဖြစ်တယ်အဲ့ဒါဘာဘာဝနာလဲဒေဝတာနှုတ်တတိဘာဝနာဖြစ်တယ်ဟုတ်ရလားဘဝင်မြင့်ဖို့ပြောနေတာလားအားဖြစ်ဖို့ပြောနေတာလားအေးကိုယ်ကောင်းတာကိုယ်ကောင်းတာကိုကိုယ်တကယ်မြင်လို့ရှိရင်စဉ်းစားမိရင်အားတကယ်ဖြစ်တယ်ဗျဟုတ်လား ဒါကြောင့်ကိုယ်လှုပ်ထားတဲ့ကောင်းမှုကလေးတွေနဲ့ပတ်သက်ပြီးတော့စဉ်းစားကြရမယ်နော်ဟုတ်လား
Tana ne bada biro le senza, dila ne bada biro le senza. Hoi la? Hu so già vaso. Tamara na lucien yada, usinga shiga mienido, biogen si pautuare. Kulu le de di lo yaja. Tiana ne de bukuri, di quigani de sen naja me bukuri. Amyaji adinian ture lo kulu yaku, ku senza lanya, si tema amepsipula. Amshiti. Adinian guida avia. Dambu shizong guida avia. Piaciri amyaji pompirare adinian guida, miette avia. Hoyala. Vaja un esodo, adinian soda, dambu psalumia. Piacisura, dambu psaluiare. Piacisura, conduare the boshiri, adinian soda, conduare the bomishi. Luda de duare, novoati, sette, adinian. Eri adinian, sedwara, webinia, barimidi, ture, lupiora. Piacisura, alunum canti de boave, no? Dajam, piacire, adinian, asaza, ajaya, aji, adui, tare, adweja. Piacivo, pera, tea, adinango, pera, ma nine san, nine la, o, giuci. Edelo, colo, yago, copian, senzavo, melula. Edelo, senza, yam, babsime, abshiti, abshiti. Tini amara uzenoga. Good di lago, co senza biro, good di la, comien biro, abshituaje, abshituare, jahana, matinia, jidava, a jungle, a change of piopiame. Jango, Senzalo, a Jew Shibo, Nibione, no? Soda Dunga Dumia, Jangi, Senzalo, a Jew Jobo, Nibiogabi, no? Hola, Kuko, Jango, Senzalo, a Jew Shibo, Mali. Yes, Wapia, let her get your hand over the bar. Don't let the thing at the loan of the way sound beetle. They are the loan gentleman, so we don't need a shala. Dorsa, the Nia, Joanna, Menima, Wima, Guji, the loan to it. Erane Eddie Gujirego, Wenjiro, Ha, Hayalida, Lilo Molo, Zinia Shapo, let the Kona Ve, Subido, Jehandova, Eddie Gurema, Neme, Subido, Nia, Jule. Erane Lido, Wamia Wanda Ve, Dea Bidia, Bidipse, Tavi me Wamba, Nine, Tea Shi, Erava Valesuro, Eddie Gugu, Sound, Guzal, Nadamiga, Wamba Dabo. Sagaro Duga di Yanova di Yeni and Nimane Duvaye Subido. Dali the Mili Les Fatore de Bemanida, Yahano Biame Achingu, Saunida. Yanova di La Shido Duva Eri Gurema, Mene Naimbu. Di La Shida Yahaya Poma Eri Naga, Mene Naimbu. Mene Naino du Tokwa Biari. Tosi Jan Labi, Bianzi Jan Labi, di Yeni and Nimane Duvaye, Ominida. Era Yahano ga di wa dendereno di madrendo me lule, tanditan chalayo, eri naga, lungwa machina do, eri nadamiga. Era ne balo le sodo. Di Yahango tu nin tocene. Tabi me Yahango nin tocea, lesso laga imbusia, abjit na saga, tukuma machibu pianide. De gelo eri Yahanga di la title of Yasini mesui, era go taubido, eri Yahango. Kuregani, Eri Nadamiha, Nentoma. Tabime Eri Yahanga, Dila, Adalau Saint Janita, to Nentolu Miao Pieni. Erane Yahango, Dila, Piaci, Ansubido, a Kauchiane, Eri Nadamiga. Penda Lotale Soro. Eri Yahan Songkane, Inga, Kaliti Yaku, Wempure, Eri Nadamiga. Wempuda, Uwawa, Adalu, Bubido, Shao Pionero. Tagaji Majimiaga, Hapashi Lemati, who? Eri Mabuni, Eri Naga Biore. Then, who so long need a Gurema, Drendo, Ne Jehano Ziga, Shangu, Nene Lau, Dombido, Juila, Yanga, Tatwami, Erasu Yoga Biao. Ah, Judo Gugu, the Ponyga, Siku, the Pony Mahopu. Dajamudo, Shangu, the Shima Mahop. Shangu Machine, and Rejuli, Nene Lau, Dwa Dongji. Pony Soda, Simaku Gamuli. Pony will see say up she on Lubido, Dila, Piaci, on a cow chanin, Eddie Nadamiga. Eddie Lubio, Kajada, Eddie Boonid, and Nadamiga, Basa, Biodo, Solo. Eddie Lusu, Yem, Yapanga, Eddie Yahano, Songa, and Joan Lade, a car. Cheese, Yima, Cheese, Bido, Eddie Cheese, you will quenna come Bido, then you die a congo, long ways when you joga, Josie, at me. Do Panzata, Joga, Bobia. Eddie Lubio, the guy, you know, my other loud of Shibari, Subido. Now, need your hand or Joa Laro. Eddie Lubio, Naga Quadwayo, Hola. Now, need your hand or Joa Laro.
အဲ့ဒီရဟန်းတော်ရဲ့ခြေတော်အစုံကိုရေးရှိပြီးတော့အောက်ကခြေသေးကြီးခံထားတယ်ခံထားပြီးတော့သူ့သားရဲ့ခေါင်းကိုလောင်းပေးတယ်ရဟန်းတော်ကတော့ဘာလို့လို့လုံမတော်မသိပါဘူးခြေသေးကြီးယူတော့ယူသွားဖို့သူဘာမှမသိပဲကိုဟုတ်လားအဲ့ဒါနဲ့ဆုံးခံဆုံးဖုံးပေးပြီးတော့သူ့ကိုယ်ရဲကိုပြန်ကြွလာတော့ကိုဘဝမှာအဲ့ဒီနတ်သမီးကခက်တီတီရက်ပြီးတော့လက်ညှိုးငေါက်တောက်ထိုးတယ်တဲ့ရဟန်းတော်က နှုတ်ကလည်းမြွက်ပြီးတော့ပြောတယ်တဲ့ဘယ်လိုပြောလဲဆိုတော့ဆေးဆရာကြီးကိုယ်တည်းကိုမလာခဲ့ပါနဲ့လို့အဲ့ဒါလိုပြောတယ်တဲ့အဲ့ဒီတော့အဲ့ဒီရဟန်းတော်ကစဉ်းစားတယ်ငါလည်းဘယ်သူမှဆေးမကုရပါဘူးသင်ဘာတွေပြောနေတာတို့သင်ဘာဆေးမကုရမလဲတော့သင်ရဲ့ခြေသေးကြီးပေးပြီးတော့သင်ဆေးကုခဲ့တာမဟုတ်လားယောဂပြောက်အောင်သင်လုပ်ခဲ့တာမဟုတ်လားအဲ့ဒီတော့ရဟန်းတော်ကစဉ်းစားတယ်ဘာလဲဒ
ပြီးစီရေပြီးစီပြီးတော့ငါ့ကိုဆေးဆရာဖြစ်အောင်လုပ်တာကိုသဘောပေါက်သွားတယ်အဲ့ဒါနဲ့သူကစဉ်းစားရတယ်ဆက်ပြီးတော့သူအကြောင်းသူစဉ်းစားရတယ်ဩငါဟာနတ်တပါးကတောင်မှအပြစ်ရှာလို့မရအောင်စင်ကြယ်တဲ့ငါပါလားငါ့ကိုအပြစ်ရှိအောင်ကြံဖန်ပြီးတော့သူလုပ်ရတယ်အဲ့ဒါနဲ့သူဆက်ပြီးတော့ဇက်တိုက်ကြီးဆက်ပြီးတော့စဉ်းစားတယ်ငါသိဝင်ပြီးတော့ရဟန်းဖြစ်တဲ့အချိန်ကစပြီးတော့ ငါသိဝင်ပြီးတော့ရဟန်းဖြစ်တဲ့အချိန်ကစပြီးတော့ငါပဲသိခါဖို့မှာစေတနာနဲ့တကွာလွန်ကျူးခဲ့တာမရှိဘူး။ငါသီလသိစင်ကြတာပဲ။ပီတိတွေဖြစ်လာပြီနော်။ပိဋ္တရဲ့သူ့ရဲ့ကောင်းတဲ့အချက်ကိုသူစဉ်းစားမိသွားပြီနော်။အဲ့ဒါဆက်ပြီးတော့စဉ်းစားရင်းနဲ့ပီတိတွေကသိပြီးတော့ဖြစ်လာတော့အေးချမ်းမှုဆိုတဲ့ပတ္တတိကိုကူးသွားတယ်။ကိုယ့်ရဲ့သီလပြည့်စုံတာကိုစဉ်းစားမိတော့ပီတိဖြစ်တယ်။
ပဲမြင်တယ်ဒီဖြစ်လာတော့ငြိမ်းအေးလာတော့ဘာဖြစ်တုံဆိုတော့ဒုက္ခချမ်းသာလာတယ်ပီတိဖြစ်တော့ပတ္တိဖြစ်တယ်ပတ္တိဖြစ်တော့ဒုက္ခဖြစ်တယ်ချမ်းသာလာတော့တည်ငြိမ်လာတယ်ဒုက္ခဖြစ်ရင်တမာတိဖြစ်တယ်တမာတိဆိုတာချမ်းသာမှာဖြစ်တာဗျစိတ်ချမ်းသာလာမှာတည်ငြိမ်လာစိတ်ဆင်းရဲရင်ဘယ်တည်ငြိမ်ပါလဲရောက်ရက်ခတ်နေပြီဟုတ်လား တည်ငြိမ်လာပြီတမာတိဖြစ်လာပြီဆိုတော့ယထာဘူတဟုတ်တည်တိုင်မှန်တည်တိုင်မြင်လာတယ်စိတ်ကငြိမ်မှမှန်တာကိုမှန်တဲ့အတိုင်းမြင်လာဟုတ်လားအဲ့ဒီယထာဘူတဟုတ်တည်တိုင်မှန်တည်တိုင်မြင်တော့ဩဘဝဆိုတာတကယ်စင်စစ်ဆင်းရဲတွေတိဆောက်ထားတာကိုလို့အမှန်တိုင်းမြင်တဲ့အတွက်ကြောင့်ငြင်းငွေလာတယ်တဲ့ဆိုလိုတာကညံတစ်ဆင့်တက်သွားတယ်အမှန်မြင်ပြီးတော့ငြင်းငွေသွားတာ အမှန်မြင်တော့ညီငွေစရာကြီးလို့တိလို့ညီငွေစရာမို့လို့ညီငွေသွားတာတရားကသူ့ကိုညီငွေအောင်လှုပ်လိုက်တာမဟုတ်ဘူးဟုတ်လားကိုယ့်ရဲ့အတိညာဏ်ကညီငွေစရာကြီးလို့တိလို့ညီငွေသွားတာဟုတ်ရဲ့လားအဲ့ဒီညီငွေရာကနေပြီးတော့ဘာဖြစ်တော့နိဗ္ဗာန်ညာကနေတမတ်မှုကင်းတဲ့မဲ့ညာတဲ့ဖြစ်သွားတာမဲ့ညာကနေတဖန်ငြင်းအေးတဲ့ဖူညာဖူညာကနေကိုယ့်ရဲ့ကိလေသာပယ်ဖို့နေကိုပြန်ပြီးတော့စဉ်းစားဆင်
ဒီလိုစဉ်းစားတော့ဒီချာပေါက်စိတ်ချမ်းသာလိမ့်မယ်။ အဲ့ဒီစိတ်ချမ်းသာမှုတွေထက်ချီးတလဲလဲဖြစ်ပြီဆိုလို့ရှိရင်တည်ငြိမ်မှုတွေဖြစ်ပြီးတော့ဉာဏ်တွေဟာတဖြည်းဖြည်းနဲ့ရှင်းလာလိမ့်မယ်။ဒါမြတ်စွာဘုရားအင်္ဂုတ္တပါဠိတော်မှာအာကင်ခေယသုတ္တံဆိုပြီးတော့ဟောထားတာရှိတယ်။တိလပြည့်စုံရင်အစဉ်စဉ်ဉာဏ်တွေအလိုလိုတက်သွားတဲ့အကြောင်းဘာတွေဖြစ်ပါစေလို့ကိုယ်ကဆန္ဒပြုရတာမဟုတ်ဘူး။တရားသဘောကိုယ်ကအလိုလိုဖြစ်သွားတာ။သဘ
ပါဖြစ်ဖို့ကြိုးစားရတာကလေကြိုးစားရကြိုးမနှက်ဘူးလားနှက်တယ်တတ်တယ်အနေနဲ့အဲ့ဒီယဟန်တော်ကိုဦးဇင်းတို့ထုတ်ပြလိုက်ပါတယ်ဟုတ်လားအဲ့ဒီမှာအဲ့ဒီယဟန်တော်ကအဲ့ဒီကူထဲမှာပဲဝါထွင်းကာလတည်ထောင်သွားတယ်အဲ့ဒီတော့ဒါကိုယ့်အကြောင်းကိုစဉ်းစားရင်းနဲ့မကောင်းတာမြင်လည်းပဲအကျိုးရှိတယ်ကောင်းတာမြင်လည်းပဲအကျိုးရှိတယ်မကောင်းတာမြင်တော့ဘလို့အောင်ကြိုးစားတယ်ကောင်းတာမြင်
ကို
ကိုယ်ဘာတွေလုတ်တယ်ကိုယ်ဘာတွေမလုတ်ရသေးဘူးဆိုတာကိုအလုတ်တစ်ခုလို့သဘောမထားနဲ့လို့သူအကြောင်းနဲ့ပတ်သက်ပြီးတော့ခေါင်းထဲမှာနေရမပေးဘူးပထမပိုင်းမပြောခဲ့ဘူးလားပြောခဲ့တယ် ကိုယ်ဘာတွေလုတ်တယ်ကိုယ်ဘာတွေမလုတ်ရသေးဘူးဆိုတာကိုစဉ်းစားရမယ်လို့ခုနကတည်းကဓပိုင်းပြောခဲ့တယ်နော်အေးအခုကိုယ့်ရဲ့အကြောင်းကိုကိုယ်ကိုယ်တိုင်သိအောင်ကြိုးစားရမယ်တကယ်တမ်းဦးဇင်းတို့တဲ့တဲ့ပြောရရင်အရိယာဖြစ်တယ်ဆိုတာကိုယ့်အကြောင်းကိုတကယ်သိသွားတာဗျခုတကယ်တမ်းတို့ဦးဇင်းတို့ပုထုဇဉ်တွေဆိုတာကိုယ့်အကြောင်းကိုတကယ်မသိကြသေးဘူးဟုတ်လားကိုယ့်အကြောင်းကိုကိုယ်မသိ
ဟုတ်ရလားအဲ့ဒါဟုတ်လားစိတ်ပိုင်းဆိုင်ရာပူပြီးတော့များတယ်မသိတာစိတ်ပိုင်းဆိုင်ရာမဆိုးထားနေပြရုပ်ပိုင်းဆိုင်ရာတောင်ကိုမသိသေးတဲ့အကြောင်းတွေအများကြီးရှိတယ်ထဲထဲမှာအဆုတ်ကအလုပ်လို့လုပ်တယ်အသေးကအလုပ်လို့လုပ်တယ်ဥကအလုပ်လို့လုပ်တယ်ဟာမသိတာတွေအများကြီးပဲဟင်သူကသူရှင်းနေတာပဲကိုဘာမှမသိဘူးအဲ့ဒီရုပ်ပိုင်းဆိုင်ရာကိုအကြောင်းကိုကိုတကယ်သိတယ်ဆိုရင်တောင်မှအဲ့
ဘာမှတင့်နေတာတန့်ရှင်းတာဘာမှမရှိဘူးတကယ်စင်စစ်နာကျင်ကြိုက်ခဲတာတွေမတန့်ရှင်းတာတွေမဟုတ်တဲ့တရားတွေရှုနေတာလို့သိအောင်ဒါကြောင့်ပိုင်းဆိုင်ရာဒါပဂရိမျက်စိနဲ့တော့မြင်နိုင်တယ်နော်တကကြီးများဒါကိုအကြောင်းကိုသိအောင်လုပ်ရတဲ့အလုပ်ဟာဘယ်လောက်အကျိုးကြီးတယ်လဲဆိုတာပြောပြတာ စိတ်ပိုင်းဆိုင်ရာနာမိုင်းဆိုင်ရာခံစားမှုပိုင်းဆိုင်ရာတွေမှာပိုးရှုပ်ထွေးတယ်မသိသေးတာတွေအများကြီးပဲအဲ့တော့ကိုယ်အကြောင်းကိုသိလို့ရှိရင်ဒကာဓမ္မတို့ဦးဇင်းတို့တွေကိုယ်အခက်အခဲကိုကိုယ်လွတ်ငင်းအောင်လုပ်လို့ရတယ်ကိုယ်အကြောင်းမှာကိုယ်မသိဘူးဆိုရင်ကိုယ်အခက်အခဲကိုကိုယ်ဘယ်လိုလုပ်လွတ်အောင်လုပ်လို့ရမလဲခုဒကာဓမ္မတို့ဦးဇင်းတို့တွေလူတိုင်းမှာအခက်အခဲကိုယ်စီရှိတယ်
ဒါကဟောဟာရတမျိုးနဲ့နားလေအောင်ပြောတာတကယ်စင်စစ်ကိုယ်အကြောင်းကိုတိအောင်ကြိုးစားတယ်ဆိုတာတတိပဋ္ဌာန်တရားကိုအားထုတ်ရတယ်လို့ပြောတာပါပဲဟုတ်လားကိုတတိပဋ္ဌာန်တရား၄ပါးရှိတယ်လေရုပ်ပိုင်းဆိုင်ရာကိုတိအောင်ကြည့်ပြီးတော့တိအောင်လုပ်နေတယ်တတိပဋ္ဌာန်ဟုတ်လားကာယနုပဒနာတတိပဋ္ဌာန်နောက်ဝေဒနာပိုင်းဆိုင်ရာတိတယ်နောက်စိတ်ပိုင်းဆိုင်ရာတိတယ် กายาวิรณะสิทธาธรรมဟုတ်လားအဲ့ဒီမှာယုတ်ကပထမဦးဆုံးသိထင်ရှားတဲ့အတွက်ကြောင့်ပထမဦးဆိုတာယုတ်ပိုင်းဆိုင်ရာကိုအရင်သိအောင်ကြည့်တဲ့အလုပ်ကိုအရင်လုပ်ရတယ်အာနာပါနဝင်လေထွက်လေကိုမှတ်မေဟုတ်လားထိုင်ရင်ထိုင်တယ်လို့သိမေသွားရင်သွားတယ်လို့သိမေဟုတ်လားပူရင်ပူတယ်လို့သိမေအေးရင်အေးတယ်လို့သိမေဘယ်သူအကြောင်းဘယ်သူသိနေတာလဲကိုယ်အကြောင်းကိုသိနေတာသိပါများလာရင်ဉာဏ်ကထက်လာတာ ရှိစက်ပြီးတော့အဲ့ဒီလိုရုပ်ပိုင်းဆိုင်ရာကိုတိပါများလာရင်ဦးသင်တို့အကျေကြီးပြောရင်တရားရှည်သွားမယ်နော်ရုပ်ပိုင်းဆိုင်ရာကိုတိပါများလာရင်စိတ်ပိုင်းဆိုင်ရာနာမ်ပိုင်းဆိုင်ရာကိုတဖြည်းဖြည်းနဲ့တိလာတယ်စိတ်ဟာရုပ်ထက်ပို့ပြီးတော့တိဖို့ခက်ခဲတယ်ဗျအဲ့ဒီမှာစိတ်ပိုင်းဆိုင်ရာဘာတွေတိလာမလဲဆိုလို့ရှိရင်ကိုယ့်ရဲ့မကောင်းတဲ့စိတ်ဓာတ်ကလေးတွေကိုတိလာတယ်လောဘတွေ
ဒီရင်ဘာအကျိုးရှိမှာလဲလို့ဒါလေးဆက်ပြီးတော့စဉ်းစားကြည့်လောဘဒေါသမောဟတွေကိုမြင်မှများသိပါများလာတော့အော်လောဘဖြစ်ရတာဟာအင်မတန်ပင်ပန်းတကူလို့ကိုယ့်ကိုသိလာတယ်နောက်တခါကြီးများဟုတ်လားဒေါသဖြစ်တာကိုသိလာပါများတော့အော်ဒေါသဖြစ်ရတာဟာအင်မတန်ပူလောင်တကူအင်မတန်အကျိုးနည်းတကူလို့ကိုယ့်ကိုသိလာတယ် ပေးတဲ့သူများပြောလို့တည်တာလားကိုကိုတိုင်းလက်တွေ့ကိုတည်တာလားမတည့်တဲ့အစာကိုစပြီးတော့ကိုယ့်အကိုအနေခက်လာတဲ့အခါမျိုးကြုံဘူးလားကြုံဘူးတယ်နော်ကိုမတည့်တဲ့အစာကိုစပြီးတော့အနေခက်လာတယ်တော်တော်ကြောက်သွားတယ်ဒီအစာကိုလေကိုကိုတိုင်းလက်တွေ့မကြုံခင်တုန်းကတော့သူများကပြောတယ်ဟာဘယ်အစာစားလဲဗာနဲ့ရောစာရင်မတည့်ဘူးဟာတော်တော်ဆိုးတာပဲသိခံစားချက်မရှိဘူးကိုတိုင်းစားလို့ကိုတိုင်းမတည့်လို့ကိုတိုင်းခံစားလ
Kukujang ku tiri surah ka. Kutiyahu kubyan nara. Ini baru deh.
ဖြစ်တာကိုမိအောင်ဖန်းကြည့်လောဘဒေါသဖြစ်တာကိုမိအောင်ဖန်းကြည့်ပြင်းမှန်းတိကြည့်တိကြည့်ရင်ဩဖြစ်စဲမှာလဲပူလောင်တကူဆင်းရဲတကူဘာကောင်းကျိုးမှမရှိတက်တက်အကျိုးမဲ့ကိုဆောင်ကျင်းဖို့ဒီတရားလေးတွေကဖြစ်တကူလို့အဲ့ဒီတရားကပဲကိုယ့်ကိုတရားဟောတာတနည်းအားဖြင့်လောဘကပဲကိုယ့်ကိုတရားဟောလိုက်တာငါဘလောက်ပူလောင်နေဆိုတာမင်းသိလားလို့သူကပြောတာ ဒါပေမဲ့သူကတော့အမြဲတမ်းတရားဟောပါတယ်လောဘဖြစ်တဲ့ခန္ဓာကိုယ်ကတော့ပူလောင်တာပဲထူခြားတာကကိုယ်မသိလိုက်တာနဲ့သိလိုက်တာဒါပဲကွာသွားတယ်ဟင်ဒီကမကြီးလေအဲ့ဒါဟုတ်လားဒေါသကတော့အမြဲတမ်းဖြစ်နေတာပဲလေအခါအားလျော်စွာပေါ့လေအမြဲတမ်းတော့မဟုတ်ဘူးပေါ့ဖြစ်เสียကြုံနိုင်ဖြစ်နေတာပဲသူဖြစ်တိုင်းလဲခန္ဓာကိုယ်ကိုပူလောင်တဲ့အကျိုးတရားတွေခန္ဓာကိုယ်ကိုဆုပ်ယုပ်စေတဲ့
ကျောင်းကြီးတွေကြောက်ရခေါင်းမှလည်းမတည်ဘူးလောဘဒေါသကိုဖေးရခေါင်းမှလည်းမတည်ဘူးဒါကြီးနဲ့ပဲနေနေတာပဲအဲ့ဒီတော့ကိုယ်အကြောင်းကိုသိပါများလာတော့ဩလောဘဒေါသဆိုတာသူတော်ကောင်းကြီးတွေပြောတဲ့အတိုင်မကောင်းဘူးဆိုတာတကယ်ပါလားလို့အဲ့ဒီမှာတကယ်ပါလားဆိုတာလေးပါလာတယ်စာအုပ်ကိုဖတ်တိုင်းတကယ်ပါလားလို့ခံစားလို့မရဘူးနော်တကယ်ကိုယ့်ကိုမြင်အောင်ကြည့်ဟုတ်လား ဒီအဲ့ဒီလိုမကောင်းတာကိုမကောင်းဘူးလို့သိရင်ယိုယိုလေးပြတရားဆိုတာအိုးမကောင်းတာဆိုတာတကယ်မကောင်းတာပါလားအခုတရားဓမ္မတို့ဦးဇင်းတို့တွေကမျက်စိလဲနေတယ်မကောင်းတာကြီးကိုကောင်းတယ်လို့ထင်နေတယ်ဗျဖခင်ယန္တာတွေကမဟုတ်ဘူးလားလောဘဖြစ်ရင်ဆင်းရဲမယ်လို့ဟောတယ်ခင်ဗျားတို့ကျုပ်တို့ကစိတ်แท้ကမသိမတန်ညင်းနေတယ်လောဘဖြစ်တဲ့ဆင်းရဲတယ်ဆိုတာဟုတ်ပါမလားဒါကြောင့်လောဘကိုကြောက်ရခေါင်းမ
loda. Tamagona go tibido, magong muvani, lo on temu yumiana veno. Now gona go tido le, sit him at the bobo de shine. Oh, gone at the bolid piada, emidan gone the cool. Usually no de gaimia hola. Gone at the bolid, gone at sick lady piada, emidan tata the go, emidan yin chan the go, lo ti. Tido gone in the city, bubu bido, paula. Edito bale, so. Magona go, magongman di bido. Magonguan did she in a wee wee dwara. Gona will gong man di bido, gona di desadeza, mia mia dwara. Taja go a jonku, go tiara, a juma miabula. Miari. Now so, so bansaya, say bansayago. Trita bido. Tiva mia lavi, tiva mia lavi, solo she. Oh, the guest sends a gado. Doka reji, soup bone tare, a soup a bone jiva la. The PBM, the Ninima, but the Ulu Biolo Yamala, Mayahu Dila Nine, no? The Edelu, this are side on. Be they bar side on? This are side on. This are so that Leva she did the debate that she did, no? Dikanaguji, so that the guest sends it, Dokari, a soup bony. Chana Sulu Bali, Mamajo Budi. Gulekana, Lemakana, the bank, Gudida, Madida, the bank, no? Manga, Mamayli. Edukanaguji ha doka don doka gejiva sura logaji e betamatisa. Hola doka manamiadi lujin bujam pshite sure loba didane doka alongu pandi du sure dudia disa. Hola loba ne yen ne the lau e chane sure loba choma dane de ke doka choda sure tadia niora disa. Hola. Eri Loma Choklu, Doka Chokde, so that Nevan go Yajin is so yen. Deniatian Chana, the Chana Mango Yajin is so yen. Mamiela go, Mamie Bulu, Ama Dine Dide. Nama Diti Gons on the Megan Shibago, Puamia Jemma Deba, a Chan Nila Meshibulu. Doka Nyen Yang, a Jimiago, Dadali, Hotelu. Mega Tisai Aboma, Timmy and Nale Lade. Salutam Yau, Mega Tisa. Hoyala, Kudagamaru is in the Maga this I at Tambula, the Namale, Huli. Hola, Doka, Nye, or Dibi, and Nidi, and Eleven, Lulu, Yadi, Lutini, Dari, Shi, the Kuvia. The guest sends it Doka, Nye, or Megan, a Jingu, Jinning, a little, a cha, a low, Mashibu. The Niapian Doka, Nye, or Go a Jong, go, go, tea on, Luchima, Dava, a cha, a low, Mashibu.
ကိုအကြောင်းကိုကိုတိတယ်ဆိုတာမကတစ္ဆာကိုပွားများနေတာကိုဆိုတာပါဟုတ်ရလားအဲ့ဒီတော့တတိပဋ္ဌာန်တရား၄ပါးလိုပဲပြောပြောဝိပဿနာလိုပဲပြောပြောမဲ့ခင်လိုပဲပြောပြောကိုအကြောင်းကိုကိုတိအောင်ကိုရဲ့သဘောတဘာဝကိုကိုယ်တိုင်တိအောင်ကြိုးစားတယ်လိုပဲပြောပြောအတူတူပဲမဟုတ်လားအတူတူကိုအကြောင်းကိုတိတာလေးကိုဥစဉ်ကအဲ့ဒါလိုလေးလေးနက်နက်လေးပြောလိုက်တာဟုတ်လားဥစဉ်ခုတရားဟောတာတဏှာကြီးကိုရှိပြ
Aduh, ni gong cakap mana? Orang dekai cuma ini. Kau jauh kau tiye, makau na tiye le. Oh, makau na hati ke? Makau na bala lu ti biro. Makau muka tipsi bi, wedhare. Kau na ti biro le, kau na hati ke? Kau na bala lu na le biro. Kau na riha tipsi bi ne mialare. Senye li webiro chanari jiyang kuha ku nita dwara bhabhe dike sanzi karo. Hoya la, ta jau ku jau ku tibu jimjiu la, jijire nao song disa saibhiya ti tima suyeno, todaba riya pshite lu pyoyare mo la, ni disa saibhiya tiya, menyan punyane tutun biro tira adimyo tiya, eta ngadeye bhebwa ya umma le lu puzea lu umma la, melurabu, Dajang ku ajang ku tiri suragaro imedan jicere kaumu walu nale yame. Hula. Dajang ujindu diyari ku piyambiro chodo meno. Ku ajang, tu ajang. Tudu wanga ku ku monglu biore zagari ku. Mianulu deintare jisi ku toto jidalu miu piyambian jimene ne. Hula. Tu miyabari lode malupu surago alode kulu achengkong kambiro. Agudu apshikhanbhiro senza manene. Hola. Kubhari lukbibi kubhari maluya devule. Bhebhyadanari garo bhilevi bhebhyadanari garo mabhile devule lu. Lili nende senza ya me. Kujangu senza. Hola. Biro kuma bhari divile kujangu kutiyong chuzala. Hola. Dajau. Tu ajaune kujang ma kujadwa bhejaunga ajichile. Ku ajang lah, jeji bale. Tu ajang, tu padu tu, jeji bale. Me, kuwa wembiro, jemji ni dia malu bahu. Hola, tuwa tu ajang tu jeji le. Ku le ku ajang ku, jeji ku bahu. Hola, ajang le soro, dekai senjekaro. Tiaw ku tiaw, dekai rangaro, wenswalu le meja bule. Dalam ya swapiaga, ada hi ada no natolu hotaramola. Ko hi nato protia. Durbaha kuya akuya bhebshamale. Hola. Kudidale di di kuya akuya. Teyao di teyao ye akuya mabshipabhu. Hola. Dajau. Tu ajang ku ajang. Ku ajang di dale ku adwa yejire. Tu ajang di tuwe yejibali me. Dagaro maru dadwi. Matambiro. Ku ajang ku senzajare pokuri. Ku ajang ku tijare pokuri pshinai nyabazi lu ujindu sanabju yene. Tiyabwe ku taushan padini bubya. Ngami ni lau tiyya thaympi ma. Tiyabwe tiyya au no de gai yumbayim ya. Ku ujindu tiyya hora tanayi kwe. Ngami ni tiyya thaymi jire cha me so tanayi minin lezi lau do cha dwa me. Nene miyan cha dwa la mati ku. Ada ujindu. Dhaka-jiriga dhimali-kwi-thai, dhaka-ma-jiriga jong-jong-thai. Nenekhanagu-vare dhaka-ma-jiriga jong-jong-thai naimu-soyenle dhimali-kwi-thai-lu-yavare-no, sem-jiru-thai. Mimiro-atho-neja-ni-si-re-soyen, mimiro-chaite-ni-ne-sa-dhambiro-atho-naimabhi. Ujandu-pyo-ra-gu-chuza-ji-me-soyenle, chuza-ji-lu-yavare, ujandu-shiga-ne-duru-pyo-twa-me. Ujindu Pyodhāgu Lai Pīrā Chūdhā Jīvā Kū Chaitē Nīsī Rē Svēnē Chaitē Lū Ātū Nāi Mārē Kālī Rī Tē Rē Thā Kāngī Rī Tē Rē Thā Tattāṁ Tattāgli Thayā Yānā Rīyā Tūrā Gāngī Rī Mian Nūrē Tāmbū Thā Rē Lūkū Lūyā Pīrā Mē Lū Vāntā Jī Nūrē Sīnē Thayā Sātē Pīrā Chūdhā Jāyā Ā Mīmīrū Yē Sīkū Nā Rībhyāgu Āyum Pīrā When Lili when Nira Shivare, Thu Lili Thu Nira Shivare, When Lili when Nai,
นาดีบยาตินียายาโกทีไข่ปวดใจปีโรวันตัวบาลีเมเอรากูทีเดียสโบลีโกตีอองโจซาปีโรเนบาทวลีลีทวดโดเนเมทวลีลีเนนาดีบยาตินียายาทีไข่ปวดใจปีโรทวดตัวบาลีเมเอริทีเดียสโบลีโกตีอองโจซาบาเวลีเวนไนทีทีไรตี ทวีทวีไดทีทีไดตียันสวาพยาดัมโบทาร์เรตุระกอนีเรียนดูเรอโลโกโลนีราเฮลโลเวลีเวนไนทีทีไดตีทวีทวีไดทีทีไดตี ที่เราตีนี่ได้ใช่ไหมโลมาโดดามโมหารีพิชคุณไม่ยังรู้ไม่พิชบาบุโลมาโดดามไม่พิชได้ด้วยเจ้าที่เราตีนี่ได้ใช่เลยฮะแต่เส้นเส้นเจริญรู้สุยาบาลีที่เราตีนี่ได้ใช่ไหมโลมาโดดายุ่งยันในที่อาริมิชิลูมีมีในเรื่องรู้สุยาบาลีถ้าเจ้า เวนไนทีทีไรทีทวลีทวดไนทีทีไรทีโจซาวาเวลีลีเวนโนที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 สุบิโรทีดาลีเดียเอเซนดันต์พวยเดทีบีเดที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 ตัวเลยเอราลีเดวุอติเซติอองโจซาวาทวลีลีทวดโดเลยทีเดียสโบลีเด เส้นสมัยพิบพิบพอตัวเลยเอริที่เดียสโบลีดีกูตีอ๋อโจซาวาที่เราตีนี่เลยใช่ไหมยิ่งยันเดียสโบเส้นเจียเดียสโบพิบนี่ว่าเลยปีเด็กก็ต้องมองอันนี้ช่วยเพราะรีบขี่อันเดียต้องได้คนบ้าอย่าเรื่อยๆสู้ว่าเลยพอรีบขี่อันเดียต้องได้คนบ้ากูอันนี้ช่วย ไม่กินเสพยาเรื่อยๆสบายเลยไม่กินเสพยาอันนี้ชั่วเลยสิทีละตัวมารีเป็นยาที่ขาดตัวมายาเรื่อยๆสบายเลยที่ขาดตัวมาอันนี้ชั่วเย่อับมาดาสุเรตติเดียดคุยยาเรื่อยๆสบายเลยคุยที่เราดีนี่เจ้าอับมาดาสุเรตติเดียพิเนรา กายการต้องจำมือวิญญาณต้องจำมือไม่ใช่หรอตีละตาธนาตีละตีขาเนี่ยพิจารณาเรื่องรู้สุยาบาลีที่เราตีนี่เลยใช่ไหมมโนการต้องจำมือไม่ใช่หรอตมารีตาธนาตมารีตีขาเนี่ยพิจารณาเรื่องรู้สุยาบาลีที่เราตีนี่เลยใช่ไหมอามาได้ตีนี่เลยด้วยเจ้าปัญญาตาธนาปัญญาตีขาจะได้ตีตาเนี่ยพิจารณาเรื่องรู้สุยาบาลี ถ้าเจ้าที่เราตีได้ตีได้ตีละตมารีปัญญาที่ขาดตัวยาอจิมยาโกเจ้าตัวนี้ละเวลีวันไหนที่ที่ได้ตีทวลีทวดได้ทีที่ได้ตีปัญญาสีโตยักษ์จำยาดูดีละลูกในโนอโลลูกมีสวาพยาชิมวันในอโลปา ยาสวาพยาหูอเมียสงปูโซนีราอาณาปานากรรมฐานหูสีเดียนีราวาเวลีวันไหนที่ที่ไรที่ทวลีทวดใจที่ที่ไรที่อาณาปานาภาวนาหูปวามยาเย่ตดีประทานเดียลีวาปีโจเนลุมยาสวาพยาหัวบาลี ที่ดีประทานเดียลีว่าหัวปวามยาเย่ผู้เจริญคุณปาปีโจเนลุมยาสวาพยาหัวบาลีผู้เจริญคุณปาหัวปวามยาเย่วิจารวิโมติโสเดเมญญาผู้ญาโนเพียงปีโจเมลุมยาสวาพยาหัวบาลีท่าเจ้าเมญญาผู้ญาญาเชียเย่อโลเอเมตันดัมโมชีเดอโลโกโลนีราวา
ကိုယ်ရဲ့စိတ်တည်ပြန်လွှဲလို့လဲစိတ်ဓာတ်မချပါနဲ့ဘေးကအတန်ကြီးကြားလို့လဲစိတ်မပြတ်ပါနဲ့ရှားသလောက်လေးတည်မယ်အေးအေးချမ်းချမ်းကြီးကြီးလင်းလင်းဝင်လေဝင်တိုင်းထီထီတိုင်းတည်တွက်လေးထွက်တိုင်းထီထီတိုင်းတည်စိတ်ဟာလက်ဖြစ်တဲ့အတွက်မှာဂရေတည်လောက်ဖြစ်ပြီးချုပ်တယ်လို့ကြားဟုတ်ပါရဲ့ ทีนี้ก็ดีโลกงตัวราบาเวตีไล่ตาเนี่ยไม่ตีไล่ตาเวกว่าราบาถ้าจังทีงามินิเลอด้วยมาเอเจเนี่ยชี้ๆเล่นๆสึกบาแล้วป่ะ ทีราลีကိုတိအောင်ကြိုးစားမယ်ဝင်လေးဝင်တိုင်းထီထီတိုင်းတိထွက်လေးထွက်တိုင်းထီထီတိုင်းတိမြတ်စွာဘုရားကိုပစ္စည်းဥစ္စာတွေနဲ့ပူဇော်လာတဲ့အချင်းမြတ်ကိုကျင့်သုံးခြင်းဖြင့်ပူဇော်ခြင်းကပို့ပြီးတော့မြတ်တယ်လို့ကြားဟုတ်ပါတယ်မြတ်စွာဘုရားကိုအမျက်ဆုံးပူဇော်နေတာပါ ထာကြောင့်ဝင်လေဝင်တိုင်းထီထီတိုင်းတိထွက်လေထွက်တိုင်းထီထီတိုင်းတိထီတာတိနေတဲ့အချိန်မှာတန်ရှင်းနေစင်ချီတယ်ပညာဖွညာရရှိနိုင်တဲ့အတွေ့အကြုံတန်ဖို့ကြီးတယ်ပိဋကတ်သုံးမုံချုပ်မိငုံမိဒိက္ခာတံရဲ့အချင်းမြတ်ကိုတစ်ပြိုင်တည်းကျင့်သုံးရာရောက်တယ်ဒီမတန်တန်ဖို့ကြီးတဲ့အလို့ကိုလုပ်နေတာ ไกลอุเจนโตเซมินิตองชีบาบีเปียเมสวาพะยาโกอัจฉิเมเพ็ญปูโซยะเดอะตั่วจังวันเมวันตาสิทธิ์ติဖြစ်နိုင်ကြပါစေอุเจนโตมิตรตาปุပြီးတော့เตยวะธรรมตะเบงကိုส่งตัดจายเอาเนาะบวาโตตัปปะมิงคลารักขันโตตัปปะเทวดาตัปปะพุทธานุภาเวนะตระตุขีบวรตุติ ဘဝတုသဗ္ဗမင်္ဂလရခန္တုသဗ္ဗတေဝတာသဗ္ဗဓမ္မာနုဘာဝေနတရာတုခိဘဝတုတေဘဝတုသဗ္ဗမင်္ဂလရခန္တုသဗ္ဗတေဝတာသဗ္ဗတံဃာနုဘာဝေနတရာတုခိဘဝတုတေတေတုမကံတင်တရားနာပိသပေါင်းသူတော်ကောင်းတို့သာတာအလုံးသောတတဝအနန္တတို့အား သဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝါဝတိဘဝတုကောင်းစွာမသိဖြစ်တော်မူကြပါစေတည်း။သဗ္ဗတိဝတ္တမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မျက်နှာကောင်းတာပေါင်းတို့ကလည်းပဲ ရခန္တုကောင်းစွာမသိဆောင်းလျှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓအနုဘာဝေနာကင်္ဃဝါလူသေးစုမကပွင့်တော်မူကြတဲ့ဆူဆူတောထာဘာဖျက်ရှင်ကိုယ်တော်မြတ်တို့ရဲ့တကူတေဇောအနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မအနုဘာဝေနာမေလီရန်ဖူလီရန်နိဗ္ဗာန်ပတိယတိဟုဆိုသောဆေရန်တော်တရားတော်မြတ်တို့ရဲ့တကူတေဇောအနုဘောတော်တို့ကြောင့်၎င်း သဗ္ဗတံဃာနုဘာဝေနာမေကတံလေးယောက်ပလတံလေးယောက်သောသောရှိယောက်တော်ရိယသံဃာရှင်မြတ်တို့နှင့်တကွာတိလကုန်တမာတိကုန်ပညာကုန်တို့နှင့်ပြည့်စုံသောမူကြတဲ့သမုဒိတံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတေဇောအနုဘောတော်တို့ကြောင့်၎င်းတရားနေယောညပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခီကိုစိတ်တပြားချမ်းမာချမ်းသာခြင်းရှိရာကုန်သည် ဘဝတုကောင်းစွာမသိဖြစ်တော်မူကြပါစေတည်း။ကိုရနုဆူတောင်းညမြဝေကြနော်ရှင်းစင်ချာကြရအောင်နော်အလိုမိမိတို့ပြုလုပ်ထားတဲ့မြင့်မြတ်စင်ကြတဲ့ကုသိုလ်ကောင်းမှုတွေကိုအာရုံပြုပြီးတော့ ဤကုသိုလ်ကောင်းမှုအစွန်းစွန်းကြောင့်မဉ္ဇဏ်ဖွညာမျက်နှာပံကိုလှည့်မြန်ထုတ်ချောက်မျက်မှောက်ပြုနေမရရှိလို့ဆုတောင်းကြမယ်။
อาลุงนอตตะวะอนันตะกุตุยะอภุภาวะโกอญีอัญญะยะปิรอฉันตาจะบาสิลุอัญญะตันปิเวจะเมญีญีญาญาไล่สอจะยะอ๋ออศีลเพยาพยาตะบี้ดอดุติสันนิยะคุตติยะอจิญญะธรรมทานะธรรมปูชา ธรรมตวนาธรรมเจตนาเตยะอลุเปหลุจายาอีเฉิงคา၌ดุรัญญายะโตทานกุโตสัตติจายะโตตีละกุโตเตยานายุจายะโต ธรรมตวนากุโตอีเกโตญาเมตโตกุโตกองหมู่สุสุโตโกผู้ลุจาบากงอีอศีลพยาอีกองหมู่อีกุโตโตอีอสันตติจองแม่ญญผู้ญญญนิพพานโก เรียนเมียนทุกข์ชอบญาหมอกผิวบาลุอีอศีลพยาอีกองหมู่อีกุโตโตอีอภุภาคะโกอัตถิญชาชิมะชีภิกขุโตโพภวามีภาสุเมียวตาจินโตอาอสาทายุละกอง ตาตนาโรโกสร้างเศร้าจากงดอนัมเยนกองนัปองโนอาอสาทายุละกองตรงเจ็ดโบจินลีกงดอตัตวะอนันดาโรอาทัดดูทัดเนียกุโตอีผู้บากาโก เปวีงาบาอีอเมียยาจาอยู่โกสิทธิ์นับชาจำมาชันตาจาติชิจาบาสิโตอาลองจาจาละเมียอเมียอเมีย Shura Buja Aung Lo Tadu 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 Halong Jaja Amya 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 Shura Buja Aung Lo Tadu Tadu อาลองจาจาเมียอเมียอเมียอเมียชิโรบูจาลาโกโลตาดูตาดูตาดูอาลองโกสิณพยาจัมมาฉันตาจาบาสิ